မြန်မာပြည်မှာဖက်ဒရယ်ရေးဒီမိုကရေစီရေးလူ့ခွင့်ရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မျိုးထိုက်တယ်မှာကျွန်တော်ဒီနေ့တင်ပြဆွေးနွေးခြင်းနဲ့အကြောင်းအရာလေးကကျွန်တော်တို့မြန်မာလွတ်လပ်ရေးနော်ဒုတိယလွတ်လပ်ရေးတိုက်ပွဲအရေးတော်ပုံကြီးအောင်မြင်ဖို့အရယူဖို့ကြိုးစားတဲ့လမ်းခရီးမှာလူတော်တော်များတော့ပြောကြတာပဲเนาะရန်ငါစီးပြတ်ကြရန်ငါစီးပြတ်ကြရန်ငါစီးပြတ်ကြဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒီရန်ငါစီးကိုပြတ်တယ်ဆိုပြီးတော့တကယ်ကိုပြောတဲ့နေရာမှာเนาะကျွန်တော်တို့ရဲ့ခံချက်တွေကဘာတွေဖြစ်မလဲကျွန်တော်တို့ရဲ့မူဝါဒကဘာဖြစ်မလဲကျွန်တော်တို့လက်တွေ့လှုပ်ဆောင်ကြဖို့ဘာတွေလုပ်မလဲဆိုတဲ့အကြောင်းတွေကိုကျွန်တော်ပြည်သူနဲ့အတူအပြန်အလှန်ဆွေးနွေးတဲ့ပုံစံနဲ့လုပ်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ရဲ့ဒီ live မှာနော်ကျွန်တော်တို့အပြန်အလှန်ဆွေးနွေးဖို့ကျွန်တော်ဖိတ်ခေါ်ပြရစီပထမဆုံးနော်ဒီနေ့ကျွန်တော်တို့44လမ်းမှာနော်တရင်ပေးတဲ့ကောင်ဒီကောင်နာမည်ပါလဲဘော်ဘီဆိုလားဒီနေ့တော့သူသွားမယ်ခီးလမ်းကိုရောက်သွားပြီဆိုတော့ကြီးလိုက်ရင်တော့ခွေးဝဲစားမသားတကောင်ပဲနော်ဒါပေမဲ့ပေးလိုက်တဲ့သတင်းစကားကြီးကတော့အကြီးကြီးပါဒီကောင်ကတန်ဖိုးမရှိပေမဲ့ဒီကောင်အခုမရရလန်းကိုနော်ထွက်သွားအောင်မျိုးပြပြောက်ကြားတွေကလှုပ်ပေးလိုက်တဲ့နေရာမှာပေးလိုက်တဲ့သတင်းစကားကြီးကအကြီးကြီးပါအဲ့ဒါကဘာလဲဆိုတော့မင်းတို့စစ်ခွေးရဲခွေးဘောမခွာထိုင်နော်အယိုးကိုက်စစ်ဖက်နဲ့ရှာနေရဲ့9000စာဘျူးမဘာသာ969ဘဲကောင်မစူစစ်ကောင်စီဗတ်ချမ်းကိုရက်ရင်ဖြစ်ဖြစ်စစ်ကောင်စီရဲ့လက်ကင်ထုံးဖြစ်ဖြစ်စစ်ကောင်စီရဲ့ရန်နေရာပဲဖြစ်ဖြစ်လုံးတဲ့ကောင်လေးမင်းတို့ကိုငါတို့အားလုံးကကြားချောင်းချောင်းနေတယ်စောင့်ကြည့်နေတယ်ငါတို့ကမုတ်ဆိုးမင်းတို့ကသားကောင်မင်းတို့ဘယ်တော့မှပြေလို့မလွတ်ဘူးဆိုတဲ့သတင်းစကားမင်းတို့ဘလောက်ပြေးနိုင်မလဲမင်းတို့ဘလောက်ပုန်းနိုင်မလဲအဲ့ဒီသတင်းစကားသတင်းစကားကြီးကကြီးပါတယ်နော်ဟိုတခါကျွန်တော်တို့မြန်မာပြည်အလဲပိုင်းမှာနော်ကျွန်တော်တို့ရဲ့ရဲဘော်တွေကိုเนาะ RPG နဲ့ပြတဲ့ကောင်အိစစ်ဘူကျွန်တော်တို့မမေ့ဘူးမနေ့က9000စားတွေစီးရင်အတိအကျနဲ့ထွက်လာပြီစောင့်ကြည့်နေတယ်အားလုံးကိုကိုဒီဘက်ကစောင့်ကြည့်နေတယ်ကြားချောင်းချောင်းနေတယ်ဒါကြောင့်မလို့သေသွားတာကတော့ခွေးဝဲစားတဲ့ကောင်ဒါပေမဲ့သတင်းစကားကြီးကကြီးရဲ့စစ်ခွေးတွေအားလုံးကိုပေးလိုက်တဲ့သတင်းစကားကဒီတခါငါတို့အမဲလိုက်ကလေးနောက်တစ်ခုသေးတာတစ်ခုကသွေးကြွေးမှာဆွေးနွေးစရာမရှိဆိုတဲ့စကားကိုလေလက်တွေ့အကောင့်ထံဖော်လိုက်တာဖြစ်ပါတယ်เนาะဆိုတော့ပထမဆုံးကျွန်တော် live ကိုတစ်ချက်လောက်မြင်ရလားမမြင်ရလားကြည့်ပြရစီဆိုရောက်ချင်းစီတန်းကိုလေเนาะကျွန်တော်ဖိတ်ခေါ်ပါတယ
မြင်ရလားမသိဘူး Okay မြင်ရပါတယ်နော်အဲ့ဒါဆိုရင်ကျွန်တော်ဆက်သွားမယ်နော်ခဏလေး Okay အားလုံးပဲကျွန်တော်တို့ဇွနီပွဲစပါပြီနော်ဆိုတော့ဇွနီပွဲဆိုတာကကျွန်တော်နဲ့ပြီးသူတွေနဲ့နော်ဆိုတော့ဒါနဲ့ပတ်သက်ပြီးပြီးသူတွေကျွန်တော်နဲ့တိုက်ရိုက်နော်လာပြီးကွန်မန့်ရေးပြီးတော့ဆက်သွယ်လို့ရပါတယ်နော်ကျွန်တော်တို့ဒီအပြန်အလှန်ဆွေးနွေးကြမယ်နော်ဆွေးနွေးကြမယ်ဆိုတော့ကျွန်တော်တို့ကနော်ကျွန်တော်တို့လောက်ကြမယ်နော်ရန်သူကနော်ရန်သူကရန်သူကရန်ကစီးပြတ်တယ်ပြတ်လားအဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ညီရန်ကစီးပြတ်ကြဖို့လိုတယ်နော်ရန်ကစီးပြတ်ကြဖို့လိုတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ရန်ကစီးပြတ်တယ်ဆိုတာကနော်ကျွန်တော်တို့တကယ်ကိုလက်တွေ့ပြတ်ကြဖို့လိုတယ်နော်အဲ့ဒါကိုကျွန်တော်တင်ပြချင်တာဒီနေ့အဲ့တော့ပထမအဆုံးเนาะကျွန်တော်ဒီမှာဘေးပါလဲကျွန်တော်တို့ notes လေးလဲကျွန်တော်ယူလို့ရအောင်ကျွန်တော်ဒီမှာတစ်ခါတည်းစာအုပ်ပါချက်ထားတာเนาะဆိုတော့ဆွံ့ွေးရအောင်ရန်သူကရန်သူလို့ကျင့်တယ်เนาะရန်သူကရန်ငါစီးပြတ်တယ်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ဘက်ကရန်ငါစီးပြတ်ဖို့လိုတယ်အဲ့တော့ရန်ငါစီးပြတ်တဲ့ဆိုတဲ့နေရာမှာကျွန်တော်ပြောချင်တဲ့ရန်ငါစီးကရန်သူရဲ့ငါလူရဲ့လောလောဆယ်မှာနှစ်ပိုင်းပဲရှိဖို့လိုတယ်ကျွန်တော်ထပ်ပြောပါမယ်နော်ရန်သူနဲ့ငါလူနဲ့နှစ်ပိုင်းပဲရှိဖို့လိုတယ်အဲ့တော့ငါလူဆိုတာကတော်လန်ရဲပေါ်တယ်ပေါ့နော်အကုန်လုံးပေါ့ငါလူပေါ့နော်အဲ့လိုဖြစ်ရမှာဖြစ်တဲ့ဆိုတဲ့နေရာမှာကျွန်တော်တို့ချင်းကပုံချင်းကနီတူချင်မတူမယ်နော်မူဝါဒရေးရသဘောထားရေးရဒီတူချင်မတူမယ်ဒါပေမဲ့ဒီအချိန်မှာရန်သူကိုတိုက်ဖို့ပဲခွန်အားစိုက်ကြဖို့လိုတယ်ကိုချင်းချင်းကိုလှဲ့ပြီးတော့နော်ခြေထိုးတာတွေဖောင်းထုတာတွေနော်ချင်းသီးကျွေးတာတွေမလုပ်ကြနဲ့အဲ့ဒါကတိတ်အရေးကြီးတယ်ဒီအချိန်မှာကို့အချင်းချင်းလုတ်မယ်ဆိုရင်တော့ဒါကရန်သူအားရအောင်လုတ်တာ ਨੇ အတူတူပဲအဲ့ဒါကိုအခုတော်တော်ကျွန်တော်ထက်ခပြောနေရတယ်တွေ့နေရတာမြင်နေရတာတွေကရှိနေလို့နော်အဲ့တော့ကျွန်တော်ပြည်သူတွေကျွန်တော်တို့တွေပထမဆုံးရန်ငါစီးပြတ်ရမယ်ဆိုတာကိုကျွန်တော်တို့စဉ်းစားကြရအောင်နော်ရန်ငါကဘယ်လိုစီးပြတ်ရမှာလဲအဲ့တော့ပြည်သူတွေကိုကျွန်တော်မေးခွန်းလေးတွေနဲ့မေးချင်ပါတယ်နော်ဆိုတော့ရန်ကစီးပြတ်ဖို့အရေးကိုကျွန်တော်တို့ကစဉ်းစားတဲ့နေရာမှာเนาะကျွန်တော်တို့ဘီသူတွေကြားထဲမှာเนาะရန်သူကိုဘလို့အဓိပ္ပာယ်သတ်မှတ်တယ်လေเนาะအဲ့ဒါကိုကျွန်တော်တို့နည်းနည်းလေးစဉ်းစားကြည့်အောင်ဆိုလိုချင်တာကရန်သူကဘလို့ကောင်းလဲဗျာเนาะဘလို့ဟာမျိုးတွေလဲပေါ့เนาะအဲ့ဒါကိုကျွန်တော်တို့နည်းနည်းစဉ်းစားကြည့်အောင်ဆိုတော့နံပါတ်1ကျွန်တော်ပြည်သူကိုကျွန်တော်တင်ပြချင်တာကเนาะရန်သူကဘယ်လိုလူမျိုးလဲဆိုတာကိုအဓိပ္ပာယ်ဖွင့်ကြည့်ပါเนาะရန်သူကခွေးတွေလားရန်သူကခွေးပစွန်တွေလား
เนาะยันดูก็บลูกาวนี่แหละสู่ราบ่เปียเนาะสรุปอะไรนี่กูอธิบายพ่นจิบาอะแล้วจนปิดดูโกเฉยจํานิดไปบ่มั้ยเนาะยันดูก็บลูกาวนี่แหละအဲ့ဒါလေးကိုအထိပ်ပဲအရင်ဖွင့်ကြည့်ပါဗျာเนาะကျွန်တော်ဒါလေးကိုအရေးကြီးပါတယ်ကျွန်တော်ပြီးသူတွေကိုကျွန်တော်မေးပါတယ်เนาะမေးပါတယ်ရန်သူကဘယ်လိုလူတွေလဲเนาะအဲ့ဒါကိုကြည့်ကြည့်ပေးပါ10မိနစ်เนาะ10မိနစ်ရန်သူကဘယ်လိုလူမျိုးလဲအဲ့ဒါကိုကိုမလေးရေးပေးပါလားဗျာနည်းနည်းခက်တူတူပဲဖြစ်ဖြစ်ကိစ္စမရှိဘူးเนาะကိစ္စမရှိဘူးနည်းနည်းတူတူပဲလိုတူရှင်းเนาะဆိုတော့ကျွန်တော်ဒီမှာ comment လေးတွေကျွန်တော်မြင်ရအောင်ဖတ်ပါဦးမယ်เนาะဟုတ်ပြီဆီယမ်မမင်းတွေဦးကမတရားအမိန့်ချထားတဲ့တရားသူကြီးတွေဆိုလဲရန်သူပဲเนาะဆီယာတောင်းတောင်းယူမောင်เนาะဆီယာတောင်းယူမောင်ကခွေးမိတ်စာတဲ့ရန်သူတွေကเนาะခွေးမိတ်စာဟုတ်ပြီအဲ့တော့เนาะရန်သူဆိုတာကဘယ်လိုလူမျိုးတွေလဲဆိုတာကိုကျွန်တော်တို့အတိအပယ်ဖွင့်ကြတယ်เนาะထပ်ပြီးတော့လာပြီးတော့ live comment လေးတွေရေးပါဗျာเนาะရန်သူဆိုတာဘယ်လိုလူမျိုးတွေလဲเนาะအဲ့ဒါလေးတွေပြီးသူကိုနှိပ်ဆက်ပြီးမအားလာကိုတောက်တိုင်ဖြစ်နေရန်သူပဲเนาะဟုတ်ကဲ့ကျေးဇူးပါကိုဂျိုးကြည့်သူတွေပေါ့ရန်သူဆိုတာကလူလိန်လူညစ်လူယုံမှာအတ္တဆန်သူเนาะရန်သူဆိုတာအတ္တဘောတွေရန်သူဆိုတာကစစ်ခွေးအုပ်စုနဲ့ပတ်သက်သူမှန်သမျှရန်သူเนาะဟုတ်ပြီเนาะဆိုတော့ဟုတ်ပြီဒါဒါเนาะဂျောင်ပိတ်မိနေတဲ့ခွေးမိတ်စာတွေเนาะရန်သူဆိုတာနိုင်ငံအတွက်ဒေါ်လာရေးအတွက်စူးညောင်ခလုတ်တွေဟာရန်သူပါပဲတဲ့เนาะနော်ရန်သူတွေတဲ့နော်ရန်သူတွေဆိုတာကလူစိတ်မရှိကိုချင်းစာစိတ်မရှိတဲ့နော်တချို့ကျွန်တော်ကဟိုဇော်ကြီးဆိုရင်ဖတ်လို့မရလို့ဗျာကျွန်တော်ယူနီကုတ်တွေနဲ့ရေးပေးပါနော်ရန်သူဆိုတာအတ္တမဘက်ကလူတွေတဲ့နော်နော်နောက်တစ်ခါကျတော့ရန်သူဆိုတာလူလိုနားမလဲတဲ့မိစ္ဆာတွေတဲ့နော်ဟုတ်ပြီဗျနော်ကျွန်တော်လွတ်သွားတဲ့ comment တွေလည်းရှိပါတယ်ဟုတ်ပြီအဲ့တော့ရန်သူဆိုတာဓာရီပေါ့ဗျာနော်အဲ့ဒါကကျွန်တော်တို့တွေစဉ်းစားအောင်ရန်သူကိုကျွန်တော်တို့အချင်းချင်း statement 1ပေါ့ဗျာနော်ရန်သူကိုကျွန်တော်တို့အဓိပ္ပာယ်သတ်မှတ်ဖို့လို့အတွက်ယူဆချက်နံပါတ်1အနေနဲ့မှတ်ထားရအောင်နော်အဲ့တော့ statement 2အနေနဲ့နော်အဲ့ဒါကိုကျွန်တော်တို့ရန်သူကို define လုပ်ဖို့အဓိပ္ပာယ်ဖွင့်ဆိုဖို့လို့အတွက်ကိုနော်ရန်သူကနော်ဘယ်လိုလူမျိုးလဲဆိုတဲ့ဟာပြီးတဲ့အချိန်မှာနံပါတ်1မေခွန်းပြည်သူအရောက်ချင်းစီတိုင်းကိုကျွန်တော်ဖိတ်ခေါ်ပြရစီเนาะဖိတ်ခေါ်ပြရစီ comment လေးတွေလာရေးပေးပါเนาะ comment လေးတွေလာရေးပေးပါကျွန်တော်တို့ကိုယ်တိုင်ပါဝင်ခြင်းအားဖြင့်เนาะပါဝင်ပါเนาะဆိုတော့ပြည်သူတွေကိုကျွန်တော်ကိုယ်တိုင်ပါဝင်စေခြင်းလဲရန်သူဆိုတာတဲ့အတ္တမဘကရက်သူတဲ့သူတွေအကုန်လုံးဆုလိုပါတယ်တဲ့เนาะဟုတ်တယ်เนาะအတ္တမဘကရက်တဲ့ကောင်တွေအကုန်လုံးကရန်သူပဲရန်သူဆိုတာတော်လန်ရေးကိုမိမ့်မိန်အောင်လုပ်တာပဲဖြစ်ဖြစ်เนาะတက်ဦးဖြစ်သည့် NUG ကိုဖောင်းထူတာပဲဖြစ်ဖြစ်စစ်ကောင်စီကပြောစရာမရှိဘူးအရင်စစ်အုပ်စုတွေလည်းပါပါသည်တဲ့เนาะเนาะပြည်သူနည်းမရက်တီသည့်နာမည်ကျော်ကြားသည့်လူတွေလည်းပါပါသည်တဲ့ရန်ငါစီးပြတ်ရမည်တဲ့เนาะဘွမ်းကလုတ်เสียရရှိတာပြက်ပြက်သားသားလုတ်ရပါမည်တဲ့เนาะဟုတ်ကဲ့ကျေးဇူးပါဒါရန်သူဆိုတဲ့ဟာကိုကျွန်တော်တို့အဓိပ္ပာယ်သတ်မှတ်နေတာเนาะဟုတ်ပြီအဲ့ဒီရန်သူပြီးရင်เนาะကျွန်တော်တို့နောက်ထပ်အဓိပ္ပာယ်သတ်မှတ်ချက်တစ်ခုဖြစ်တည်ချက်တစ်ခုလို့ပြောရင်မှန်လိမ့်မယ်เนาะအဲ့ဒါကိုလည်းပြည်သူတွေတည်တည်ချာချာလေးနားထောင်ပေးပါ comment လေးတွေเนาะလာရေးပေးပါเนาะအဲ့ဒါကဘာလဲဆိုတော့မြန်မာပြည်ကဘယ်အခြေအနေဖြစ်နေတာလဲအဲ့ဒါလေးဆိုလိုချင်တာကမြမပီကြီးကလောလောဆယ်စစ်ကြီးဖြစ်နေတာလားမြမပီကြီးကငြင်းချမ်းနေတာလားမြမပီကြီးကအေးရအေးချောင်းလားမြမပီကြီးကအတ္တမတရားတွေလွှမ်းမိုးနေတာလားမြမပီကြီးက
ဓမ္မတရားတွေလွှမ်းမိုးနေတာလားမြမပြီးမှဘ누구ကအာဏာကိုလုထားတယ်လဲအဲ့ဒါနဲ့ပတ်သက်ပြီးတော့เนาะမြမပြီးရဲ့အခြေအနေကဘာလဲဆိုတဲ့မေကွန်းလေးကိုဖြစ်နိုင်ရင်ကျွန်တော်ကိုဖြေပေးကြပါเนาะမြမပြီးကြီးကပြီးတွင်းစစ်ကြီးဖြစ်နေပါတယ်ဆိုတာကိုလက်ခံပါသလားเนาะအဲ့ဒါကိုလက်ခံပါသလားအဲ့ဒါလေးကိုကျွန်တော်တစ်ချက်လောက်เนาะကျွန်တော်ပြောပြပေးပါเนาะနော်လက်ခံပါသလားမြန်မာပြည်ကအချင်းကြတယ်လို့ဖြစ်နေတာပါတဲ့နော်ဟုတ်ပြီကျွန်တော်ဒီမှာမေကွန်းလေးကိုနော်ထပ်ပြီးတော့ရှင်းအောင်ပေါ့ကျွန်တော်မေကွန်းကနည်းနည်းလေးရှုပ်သွားတယ်အဲ့တော့မြန်မာပြည်ကြီးကနော်စစ်ကြီးဖြစ်နေတယ်ပြည်တွင်းစစ်ကြီးဖြစ်နေပါတယ်ဆိုတာကိုလက်ခံပါသလားအဲ့ဒီမေကွန်းလေးနော်အဲ့ဒါကကျွန်တော်တို့ရဲ့ statement number 2ပေါ့နော်မြန်မာပြည်ကြီးကပြည်တွင်းစစ်ကြီးဖြစ်နေပါလေဓမ္မဝါဒီနဲ့အာဓမ္မဝါဒီနော်ပြည်သူနဲ့စစ်ဝါဒီစစ်ဖြစ်နေကြတယ်အဲ့ဒါလက်ခံပါသလားအဲ့ဒါကိုကျွန်တော်ကို comment လေးတွေလာရေးပေးကြပါနော်ကျွန်တော်ဒါကိုကျွန်တော်ကြည့်နေပါတယ်နော်ကျွန်တော်ဒီ comment တွေကိုကျွန်တော်ကြည့်နေတယ်ဘာကြောင့်လဲဆိုတော့ဒါကအရေးကြီးလို့ပါကျွန်တော်ဒီနေ့ကျွန်တော်အားကြောင့်မလို့ကြိုပြီးကြင်ညာထားတယ်ကျွန်တော်တို့အမေးအဖြေပုံစံလေးတွေနဲ့လောက်ကြမယ်ဆိုပြီးတော့ကျွန်တော်ကြိုပြီးတော့ကြင်ညာထားတယ်နော်ဆိုတော့အရေးကြီးလို့ပါပြည်သူတွေကိုယ်တိုင်လဲဒါကိုကျွန်တော်ဝင်ပြီးဆွေးနွေးစီခြင်းနဲ့အဲ့ဒါကြောင့်မလို့ကျွန်တော်ဒီနေ့ကျွန်တော်ကြိုပြီးတော့ပြောထားပါမယ်နော်ကျွန်တော်ရဲ့ live ကနည်းနည်းလေးကြာနိုင်ပါတယ်နော်နည်းနည်းလေးကြာနိုင်ပါတယ်ဒါလေးကိုလည်းဟိုကျွန်တော်ပြောပြထားပြရစီတကယ်လို့များအချိန်မရလို့ရှင်လဲနောက်မှအချိန်ရမှပြန်ကြည့်ပါနော်ဒါကူလဲကျွန်တော်တင်ပြပြစီကျွန်တော်ဒါကစစ်အာဏာရှင်လောက်ကိုကြားရောက်နေပြီးဒေါ်လာနေစဲကာလာဗီဒီယိုစစ်ဖြစ်နေပါလေတဲ့နော်ဟုတ်ပြီဗျနော်ဟုတ်ပြီဟုတ်ပြီနော်မြမပီရဲ့ဗီဒီယိုစစ်ကဘီသူကတစ်ဖက်စစ်အာဏာရှင်ကတစ်ဖက်ဖြစ်နေတာပါတဲ့နော်ဟုတ်ပြီနော်ကျွန်တော်ဒီမှာတယ်လီဖုန်းလေးကိုပြန်ပြီးတော့နော်ကြည့်လို့ရအောင်စီစဉ်နေတယ်နော်ဟုတ်ပြီနော်မြန်မာပြည်ကဗီဒီယိုစစ်ဖြစ်နေတာလက်ခံတယ်နော်ရန်သူစေရာပြည်သူတွေရဲ့အသက်အိုးအိမ်ပစ္စည်းတွေနဲ့နိုင်ငံတော်ကိုပျက်စီးအောင်ရေရအောင်လုပ်နေသူများနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့စစ်ဖြစ်နေတဲ့အချိန်မှာကျွန်တော်တို့ညီနော်ရန်သူနဲ့ငါလူနဲ့နှစ်မျိုးပဲရှိတယ်ဆိုတာလက်ခံပါသလားကျွန်တော်တို့မြန်မာပြည်ကြီးကအလုံးစုံပြတ်သုံးနေတယ်ပြည်သူနဲ့စစ်မိတ်ဆာအားပြိုင်နေပြည်တွင်းစစ်မီးလောင်နေပါတယ်ဟုတ်တယ်เนาะအဲ့တော့ကျွန်တော်ထပ်ပြီးတော့မေကွန်းလေးမေးပြစီเนาะမေကွန်းလေးမေးပြစီเนาะကျွန်တော်တို့မှာပြည်တွင်းစစ်ကြီးဖြစ်နေတယ်ဆိုရင်เนาะစစ်ကြီးဖြစ်နေတယ်ဆိုရင်เนาะကျွန်တော်တို့ပြည်တော်စုကအခုချိန်ကမှအရေးကြီးဆုံးအချိန်ရောက်နေပါတယ်တဲ့เนาะပြည်တွင်းစစ်ကဖြစ်နေပါပြီအချိန်မရွေးစစ်ရေးအရှိန်မြင့်တက်သွားနိုင်ပါတယ်အဂျမ်ဘတ်စစ်အုပ်စုကနိုင်ငံတော်နဲ့ပြည်သူကိုပြန်ပြီးဆွဲထားတာပါတဲ့အ мян ဆုံးကယ်ထုတ်ရပါမယ်ပြည်သူတွေယုံကြပါတော့အချိန်ကျလာပါပြီမြို့ပေါ်လူထုလှုပ်ရှားမှုနဲ့လက်နက်ကိုက်တော်လှန်ရေးပေါင်းစပ်ဖို့အချိန်ကျလာပါပြီတဲ့တော့မြမပီကြီးကခွေးပစက်တဲ့မြို့ချခံရလူနီးပါမှုအာထုတ်ယုံကန်နေရတယ်အဖက်ဖက်မှအာဓမ္မတွေလွှမ်းမိုးလာနေပါတယ်နော်ဟုတ်တယ်နော်ဆိုတော့အဲ့တော့ကျွန်တော်ပေးချင်တဲ့သတင်းစကားကစစ်ကြီးဖြစ်နေတာမှန်တယ်နော်เนาะစစ်ကြီးဖြစ်နေတယ်ဆိုတာမှန်တယ်เนาะနောက်တစ်ခုเนาะစစ်ကြီးဖြစ်နေတဲ့အတွက်ရန်သူနဲ့ငါလူနှစ်မျိုးပဲရှိတယ်ဆိုတာလည်းလက်ခံတယ်เนาะလက်ခံတယ်เนาะဆိုတော့အဲ့ဒါတွေကတိတ်အရေးကြီးတယ်เนาะတိတ်အရေးကြီးတယ်ဆိုတော့နောက်တစ်ခုဗျာเนาะဟုတ်ပြီကျွန်တော်ဆက်ပြီးတော့တချို့ဟာတွေကဖတ်လို့မရဘူးဗျသလားဇော်ကြီးဖြစ်တယ်လို့ခွေးနေဝင်အာနာသိင်္ဂရကဘီတွင်းစစ်ဖြစ်ခင်နေခဲ့တာကြာပြီပေါ့တဲ့မှန်ပါတယ်မှန်ပါတယ်ရန်သူကိုရန်သူလိုမြင်ချိန်မုံနိုင်ရမြည်တဲ့မှန်ပါတယ်နော်လက်ခံပါတယ်တဲ့စစ်ခွေးတွေကဘီသူတွေကိုရန်သူလိုဆက်ဆံပြီးတပ်ဖြတ်ရက်ဆက်နေပါတယ်အဲ့ဒါတံပြန်ဆက်ဆံရပါမယ်ညာဖို့မလိုပါကျေးဇူးပါတဲ့ဓမ္မဘက်နေရင်ငါလူအာဓမ္မမင်းနေရန်သူရန်သူနဲ့ငါလူပဲရှိတယ်ဆိုတာလက်ခံပါတယ်တဲ့ဟုတ်ပြီဗျ
ဟုတ်ပြီနောက်ထပ်เนาะဒါကကျွန်တော်တို့ယူဆချက်နံပါတ်1အဲ့တော့ယူဆချက်နံပါတ်3เนาะအဲ့ဒါကိုကျွန်တော်တို့ဆွေးနွေးကြည့်အောင်เนาะဆွေးနွေးကြည့်အောင်အဲ့ဒါကဘာလဲဆိုတော့ခုနဆွေးနွေးချက်နံပါတ်1နဲ့ပြောပြီးဆက်ဆက်နေပါတယ်ရန်သူတွေကဘာတူလဲငါဘက်ကဘာတူလဲအဓိပ္ပာယ်ဖွင့်ကြရအောင်အဲ့တော့ခုနကနံပါတ်1နဲ့လည်းသွားဆက်ဆက်နေတယ်ဆိုတော့ယူဆချက်နံပါတ်1ကနှစ်က3ရေကတကယ်တော့အပြည့်အလန်ဆက်ဆက်နေပါတယ်ရန်သူနဲ့ငါလူနှမျိုးပဲရှိတယ်ဆိုလက်ခံပါလေတဲ့နော်အဲ့တော့ဗျာနံပါတ်3ယူဆချက်ဖြစ်တဲ့ဩရန်ငါပြည့်ရမယ်ဟုတ်ပါတယ်ရန်ငါပြည့်ရမယ်နံပါတ်3ယူဆချက်မှာကျွန်တော်တို့အဓိပ္ပာယ်သတ်မှတ်ချက်တစ်ခုပေါ့ရန်သူတွေကဘာတူလဲငါဘက်ကလူကဘာတူလဲစဉ်းစားကြရအောင်စဉ်းစားကြရအောင်ရန်သူကဘာတူလဲငါဘက်ကဘာတူလဲနော်ရန်သူဘက်ကဘာတူလဲငါဘက်ကဘာတူလဲစဉ်းစားကြည့်အောင်နော်ကျွန်တော်တို့ရန်ငါစီးပြက်မယ်ဆိုရင်ပါဇက်နဲ့တည်းပြက်လို့မရအောင်လက်တွေ့ပါတော့ရန်ငါစီးရေကျွန်တော်တို့ကပြက်ရမှာလीနော်ဆိုတော့ကအဲ့ဒီလက်တွေ့ပါတော့ရန်ငါစီးတွေအတွက်ကိုကျွန်တော်တို့တွေကဒါတွေကိုရှင်းရှင်းလင်းလင်းကျွန်တော်တို့သဘောပေါက်နားလည်ထားဖို့လိုတယ်เนาะအချင်းချင်းကြားထဲမှာအမြင်ရှင်းထားဖို့လိုတယ်เนาะเนาะဆိုတော့အဲ့ဒါလေးတွေကိုကျွန်တော်တင်ပြခြင်းနဲ့ဘီဒွင်းစစ်ဆိုတာတဲ့အာတမကိုအဆုံးသတ်เนาะမြေလံသည့်ပွဲဆိုရင်ပုံမှန်ကြီးတဲ့ဟုတ်ပြီပေါ့ဗျာစစ်ကြီးဖြစ်နေတယ်လို့ပဲကျွန်တော်ပြောလိုက်မယ်เนาะစစ်ကောင်စီကိုအသက်ပေးတွန်းလှန်နေသည့်ပြည်သူများအထွတ်နီးပညာလက်နက်ခဲယမ်းများထောက်ပံ့ကူညီရနိုင်ငံတကာသို့ NUG သမရကြီးတောင်းဆိုကျေးဇူးပါကိုချိုကြီးခုနက NUG သမရကြီးကနိုင်ငံတော်အခြေပြမိန့်ခွန်းဆိုတာကိုပြောတာကိုတွေးလိုက်တယ်တိုးတော့ကျွန်တော်မကြည့်ရသေးဘူးဆိုတာအမှန်ပါကိုချိုကြီးကျွန်တော်ကိုဒီလိုသတင်းလာပေးတာကျွန်တော်တက်ကျသိမ်းမွေးညင်ထအောင်ကိုပီတိဖြစ်ရပါတယ်ကျေးဇူးတင်ရပါတယ်အဲ့တော့ဖြစ်နိုင်ရင်ကိုချိုကြီးရေနည်းနည်းလေးဟိုသမရကြီးရဲ့ဟိုအခြေပြနိုင်ငံတော်အခြေပြမိန့်ခွန်းရဲ့เนาะအရေးကြီးတဲ့အပိုင်းလေးတွေကိုကိုချိုကြီးပါပါအားလုံးပေါ့เนาะကြည့်ပြီးလို့ရှိရင်သမရကြီးမိန့်ခွန်းကြည့်ပြီးလို့ရှိရင်ကျွန်တော်ကနည်းနည်းလေးပေါ့ဗျာဘူလက်ပွိုင်းလေးတွေနှစ်ခု၃ခု၄ခု၅ခုလောက်လာရေးပေးပါကိုချိုကြီးရေကျွန်တော်တို့ရဲ့သမရကြီးကျွန်တော်အရန်ချက်သွားပြီဗျာเนาะအဲ့ဒါကြောင့်ကျွန်တော်ပြောတယ် energy ကိုဖောင်းမထုနဲ့ကျွန်တော်တို့ဝေဖန်ခွင့်ရှိတယ်အဲ့တော့ကျွန်တော်မဝေဖန်ဘူးကကျွန်တော်ဝေဖန်တယ်နော်တော်ကျွန်တော်တို့ personal နဲ့ professional ကိုကျွန်တော်တို့ခွဲထားရမယ်နောက်ကျွန်တော်တို့ဝေဖန်လို့ရှိရင်ဗျကျွန်တော်တို့က by name တွေတိတ်ပြီးတော့တက်ပြောလို့မရှိဘူးမပြောဘူးအဲ့တော့ကို့ဒီဒေါ်လာရေးရဲဘော်တွေကြားထဲမှာဆိုကျွန်တော်တို့ပုံမပြောဘူးအဲ့တော့ကျွန်တော်ဒီနေ့ပြောချင်တဲ့သတင်းစကားနောက်တစ်ခုကဒီဒေါ်လာရေးမှာကျွန်တော်တို့ကရန်သူနဲ့ငါလူနှစ်ခုပဲရှိတယ်ဆိုရင်လောလောဆယ်ငါလူအချင်းချင်းကိုနာမည်ပြတ်နာမည်တက်ပြီးပြောတဲ့ဟာဒီအဲ့လိုမျိုးနာမည်တက်ပြီးတော့လုတ်လို့ရှိရင်အချင်းချင်းချေဖို့ခံလို့ရှိရင်ရန်သူကပူပြီးအားရသွားမယ်ဆိုတဲ့ဟာကိုကျွန်တော်ဒီသတင်းစကားကျွန်တော်ပေးချင်တယ်နော်ပေးချင်တယ်နော်ကျွန်တော်ဒီမှာတက်နိုင်ဆုံးလိုက်ပြီးတော့ဒီ comment လေးတွေကြည့်ဖို့ကြိုးစားနေပါတယ်နော်ဆိုတော့ဟုတ်ပြီရန်သူကဘာတူတွေလဲစစ်ခွဲကိုထောက်ခံတဲ့သူတွေရန်သူတွေเนาะเนาะဘာသာလူမျိုးမခွဲခြားငါတို့အားလုံးဒီမိုကရေစီဘက်တော်သားမှန်ပါတယ်လက်ခံတယ်เนาะစစ်အာဏာရှင်ကရန်သူပြည်သူလူထုကလွတ်မြောက်ရန်အားထုတ်သူမှန်တယ်ပြည်သူအကျိုးမကြည့်ပဲကိုကြိုးကြည့်ပြီးเนาะအနိုင်ကျင့်ဗိုလ်ချဆိုးမှုတဲ့စစ်မိတ်ဆာဟာပြည်သူရန်သူဒါလည်းမှန်နေနော်ဟုတ်ပြီဟုတ်ပြီနော်ဟုတ်ပြီစစ်အာဏာရှင်လက်ခံသူအားလုံးဟာရန်သူနော်အော်ကိုအကအောင်ကြီးကျေးဇူးပါလာပြီးတော့ပြောပြပြီးတဲ့အတွက်မင်းအွန်လိုင်းနဲ့ဖက်စစ်ခေါင်းဆောင်များကိုချိန်မုံမြည်ဟုနိုင်ငံတော်သမ္မတကအရေးပေါ်မင်းကွန်ပြောဖက်စစ်မင်းအွန်လိုင်းဦးဆောင်သောစစ်ကောင်စီကိုချိန်မုံရေးအတွက်လနနစ်ခဲမြာအကူကြီးပေးကြပါရန်နိုင်ငံတကာကအန်ယူဂျီသမရကအကူကြီးတောင်း
တော်လည်းရဲဘော်၄ဦးကိုစစ်တပ်ကတပ်ဖြတ်မှုမကြမီစစ်မီတောက်လောင်မည်ဟုဆိုเนาะဒါကကိုအကအောင်ဖုံးကကျွန်တော်ကိုလာပြီးတော့သတင်းပေးထားတာပါယေစုအများကြီးတင်ပါတယ်เนาะစစ်အာဏာရှင်လက်ခံသူအလုံးရန်သူမှန်နေစစ်ခွေးတွေကိုထောက်ခံသူမှန်သမျှရန်သူထိုးသူတွေကိုစန့်ကျင်သူမှန်သမျှငါလူမှန်နေเนาะဆရာသခင်ကြီးဟုတ်ကဲ့တမရကြီးက EAO တွေကိုအတူပူးပေါင်းပြီးတိုက်ဖို့အချိန်ရောက်ပြီလို့ပြောသွားတယ်ကျွန်တော်အကျွမ်းမဲ့ထောက်ခံပါတယ်တမရကြီးဒီနေ့နိုင်ငံတကာကိုเนาะပြောတဲ့မိန့်ခွန်းနဲ့အထူးပဲဝမ်းသာဂုဏ်ယူပါတယ်လေးစားပါတယ်အပြည့်အဝထောက်ခံပါတယ်ပြည်သူစန္ဒမပါဘဲမတရားအာဏာလုယူတဲ့စစ်ကောင်စီကပြည်သူကိုနှိပ်စက်တဲ့အတွက်စစ်ကောင်စီလုံရက်ကိုထောက်ခံသူကရန်သူပါနော်အပြုသဘောဝေဖန်တာကောင်းပါတယ်ဝေဖန်မှအပြည့်မှန်ရမှာပါဟုတ်ပါတယ်ကျွန်တော်တို့ကဝေဖန်တယ်ဆိုတာကလက်ခံတယ်ဒီမိုကရေစီသဘောတရားသို့တော့အရာကူအလွဲသုံးစားပြုရင်ကျွန်တော်တို့လက်မခံဘူးနောက်ဝေဖန်လို့ရှိရင်ကျွန်တော်တို့ကစီးနဲ့ဘောင်နဲ့ပေါ့နော်ဝေဖန်ရတယ်နော်အချက်လက်မှန်မှန်ကန်ကန်နဲ့ပေါ့နော်ဒီလိုမျိုးပါနော်ဂျေဇုအများကြီးတင်ပါတယ်နော်ဆိုတော့ဟုတ်ပြီကျွန်တော်တို့အခြေခံနော်အခြေခံအကြောင်းတရားတွေပေါ့ဗျာเนาะအခြေခံအကြောင်းတရားတွေမှာကျွန်တော်တို့ပြောကြဆိုကြတယ်เนาะရန်သူကဘယ်လိုမျိုးလဲเนาะနောက်တစ်ခုကမြန်မာပြည်မှာစစ်ဖြစ်နေတယ်ဆိုတာဟုတ်သလားเนาะနောက်တစ်ခုကရန်သူကဘာတူလဲเนาะငါလူကဘာတူလဲဆိုတဲ့ဟာတွေကိုကျွန်တော်တို့အခြေခံအကြောင်းတရားတွေပြောကြတယ်ပြောကြတဲ့အခါကျတော့เนาะအကုန်လုံးကဒါကျွန်တော်တို့ဒီပေါ်မှာသဘောထားရှင်းကြတယ်ပေါ့เนาะဆိုတော့ဟုတ်ပြီကျွန်တော်တို့ဒါနဲ့ပတ်သက်ပြီးတော့เนาะသဘောထားတွေကကျွန်တော်တို့ပြည်သူတွေလူယုတ်မှဘက်ကရက်တီသူမတရားမှုတွေကိုလှစ်လှရှုတတ်သည့်သူတိုင်းပါပါတည်းတဲ့เนาะလောလောဆယ်တော့ရန်သူလို့သတ်မှတ်ပါသည်တဲ့เนาะဟုတ်ပါတယ်အဲ့တော့ခုနကကျွန်တော်တို့ယူဆချက်၃မျိုးကိုပြည်သူတွေเนาะအများစုကကျွန်တော်တို့အမြင်ချင်းတူတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဟုတ်ပြီအဲ့ဒါဆိုရင်ရန်သူကဘယ်လိုလူမျိုးလဲဆိုတော့ခုနကယူဆချက်နံပါတ်1အဲ့ဒါကိုကျွန်တော်တို့ဘီသူနဲ့တူတူကျွန်တော်တို့ထပ်ပြီးစိုးနှိုးရအောင်အဲ့တော့ကျွန်တော်ကဒီမှာကျွန်တော်ရဲ့ယူဆချက်လေးပေါ့နော်ရန်သူကဘယ်လိုလူမျိုးလဲဆိုတော့ကိုကျွန်တော်ရဲ့မှတ်ယူချက်ခံယူချက်လေးကိုကျွန်တော်ကကျွန်တော် notes လေးရေးထားတာရှိပါတယ်အဲ့ဒါကိုကျွန်တော်တခုချင်းဖတ်ပြမယ်ဘီသူတွေကျွန်တော်နဲ့သဘောတူလို့ရှိရင်သဘောတူတဲ့အကြောင်းနော်ဖြစ်ဆက်စီခြင်းဖြစ်ဆက်စီခြင်းတဲ့အကြောင်းလေးအောက်မှာ comment ရေးပေးပါเนาะဒါကြောင့်မို့ကျွန်တော်ပြည်သူနဲ့တူတူဆွေးနွေးနေတာပါเนาะကျွန်တော်ကြိုပြီးတော့ကြီးညာထားတယ်ကျွန်တော်ပြည်သူနဲ့အပြန်လန်ဆွေးနွေးတာလीလုပ်မယ်အဲ့တော့နောက်တစ်ခုပါဗျာเนาะကျွန်တော်တို့ဒါကကျွန်တော်တို့တိုင်းပြည်မှာလောလောဆယ်ကလွတ်တော်မရှိဘူးလीเนาะဆိုတော့လွတ်တော်ကုစားပြီး comment တော့ရှိတယ်ဘာပဲဖြစ်ဖြစ်ပြည်သူတွေရဲ့သဘောတရားဆန္ဒတွေเนาะပြည်သူတွေရဲ့အတန်တွေကိုเนาะကျွန်တော်တို့ပြည်သူတွေဘက်ကလည်းပြောတဲ့ဟာကိုအစိုးရလည်းသိအောင်အစိုးရပြောတာလည်းပြည်သူတွေသိအောင်ကျွန်တော်တို့ကပန်းကူပေါ့ဗျာเนาะတရားတွေပေါ့ဆိုတော့ဒီလိုမျိုးလုပ်တယ်စစ်ခွေးတွေကိုလည်းကျွန်တော်တို့ကစိတ်တက်ဆက်စီတွေလုပ်တယ်မူဝါဒရေးရာတွေတိုက်ခိုက်တယ်เนาะဘောင်းစုံလုပ်တဲ့အခါမှာစစ်ခွေးတွေကကျွန်တော်တို့ကိုအရန်ကြောက်တယ်ပြည်သူတွေနဲ့ကျွန်တော်တို့နဲ့ဒီလိုထိတွေ့နေတာကိုသူတို့ကအရန်ကြောက်တယ်အဲ့တော့ကျွန်တော်တို့ရဲ့เนาะ page ပေါ့เนาะကျွန်တော်ရဲ့ page ကိုခဏခဏ report ထူတယ်ဒါကြောင့်မလို့ဖြစ်နိုင်လို့ရှိရင်ကျွန်တော်ရဲ့ page ကို like လုပ်ပြီးပါfollow လုပ်ပေးပါ review လုပ်ပေးပါ now ဒီ live video ကိုလည်း share လုပ်ပေးပါလို့ကျွန်တော်တောင်းဆိုပြရစီကျွန်တော် restriction ထိနေတာကနှစ်ပေါက်တော့ပါမယ်เนาะနှစ်ပေါက်တော့မှာမတက်နိုင်ကျွန်တော်လည်းဒီ page နဲ့ပဲလုပ်နေတော့ကျွန်တော်ဒီ page အသက်ကိုမလုပ်ဒီ page နဲ့ပဲကျွန်တော်လုပ်ပါတယ်နှစ်ပေါက်နေပြီကျွန်တော်အနီအောင်ဖြစ်နေတယ်เนาะဆိုတော့ကိုယ့်ဘက်ကလူတွေကင်မရမယ်เนาะအနီအောင်မှအနီအောင်နှစ်ထပ်ကွမ်းသုံးထပ်ကွမ်းဖြစ်နေပြီเนาะအဲ့တော့ရန်သူကဘယ်လိုလူမျိုးလဲဆိုတာကိုကျွန်တော်နားလည်တယ်လို့ရေးထားတဲ့ဟာလေးကိုเนาะဘီသူတွေကျွန်တော်ပြောတာကိုเนาะသဘောတူရင်သဘောတူတယ်လက်ခံလက်ခံတယ်ပြန်ပြီးတော့ရေးပြပါเนาะအဓမ္မဘကရက်တဲ့သူရန်သူဓမ္မဘကရက်သူငါ့လို့မှတ်ပါတယ်စစ်အာဏာရှင်နဲ့အာဏာရှင်ထောက်ခံသူရန်သူမှတ်ပါတယ်အာဏာရှင်ကိုဘလုံနီးနဲ့ဖြစ်ဖြစ်ဒေါ်လာနဲ့သူကငါ့လို့မှတ်ပါတယ်ဟုတ်ပြီဗျာအဲ့တော့ကျွန်တော်ပြောမယ်ကျွန်တော်ရေးထားတာလေးနေเนาะကျွန်တော်တို့ပြည်သူတွေရေးထားတဲ့ဟာလေးနေเนาะ
နားလေထားလေးနဲ့ထူလားဆိုတော့ကျွန်တော်တို့အဖြေချင်းစစ်ကြည့်အောင်နော်ရန်သူကလူမျိုးဘာသာမခွဲခြားပါဘူးအဲ့ဒါဟုတ်ပါသလားရန်သူမှာဗုဒ္ဓဘာသာမရှိဘူးရန်သူမှာခရစ်ယာန်မရှိဘူးရန်သူမှာမွတ်စလင်မရှိဘူးရန်သူမှာဟိန္ဒူမရှိဘူးအဲ့ဒါကိုလက်ခံပါသလားယနေ့မွေးငါပွဲပေါင်းတရားတဲ့ကျေးဇူးတင်ပါတယ်ဗျာနော်ဗျာဒူတွုံးလင်ရွေးပါမယ်နိုင်ငံအရေးပြည်သူပြည်သားနဲ့ယဟန်တန်ခါများအားလုံးပါဝင်သင့်ပါတယ်ကိုနဲ့မဆိုင်တယ်လို့ဘယ်နည်းသင့်ပါအဲ့တော့ယန်သူကလူမျိုးဘာသာမခွဲခြားပါဆိုတာလက်ခံပါသလားဗျာသဘောတူပါတယ်နော်ဟုတ်ပြီယန်သူကနောက်တစ်ခုကျွန်တော်ထပ်ပြီးတော့နော်ကျွန်တော်ရေးထားတာလေးကျွန်တော်ဖတ်ပြမယ်ယန်သူကအသက်အရွယ်ကြားမှနော်မရွေးမခွဲခြားဘူးရန်သူကနော်ကိုဒီအားလုံးကိုရန်သူကိုရန်သူလိုပဲမြင်နေဆိုတာလက်ခံပါသလားနိုင်ငံတော်နဲ့ပြည်သူလူထုအတွက်ရန်သူဆိုတာမိမိအာဏာရဖို့အတွက်လက်နက်အားကိုဖြင့်နိုင်ငံတော်နဲ့ပြည်သူလူထုကိုမတရားမမျှတဆိုအာဓမ္မဆန့်ကျင်ပြီးကိုကျိုးအတွက်လှုပ်ဆောင်သူများပူပေါင်းပါဝင်သူများပူပေါင်းချက်စီသူများလူအခွင့်အရေးကိုဖောက်ပြက်ကျူးလွန်စော်ကားသူများကိုကျင့်တရားမကောင်းစွာမလီမစာပြည်သူလူထုကတရားမျှတတဲ့သူများဆိုတော့နိုင်ငံခေါင်းဆောင်များကိုဖမ်းဆီးလုကြံပုံကံသူများပူပေါင်းကြံစီလုတဲ့သူများတရားသဖြင့်လုဆောင်နေကြသူများပြည်သူလူထုကိုမတရားနှိပ်စက်ညှဉ်းပန်းရက်စက်စွာပြုလုပ်နေကြသူများမတရားသဖြင့်ဆုံးဖြတ်လုဆောင်နေသူများဟုတ်ပြီအဲ့တော့ကျွန်တော်ဆက်ပြီးတော့တင်ပြမယ်နော်ရန်သူကလူမျိုးဘာသာမခွဲခြားဘူးဆိုတာကိုဘယ်မှာတွေ့ရလဲဆိုတော့နော်မြမပြည်အလဲပိုက်မှာဘုံကြီးကြောင်တွေလည်းမီးရှို့တယ်ဇီဒီတွေလည်းမီးရှို့တယ်ဖုံးကြီးတွေလည်းတတ်တယ်အဲ့ဒါကဗုဒ္ဓဘာသာတွေကိုလုပ်တာနော်ခေအဆက်ဆက်မှာအခုမှမဟုတ်ဘူးမစိုးရင်ဆရာတော်ဘုရားကြီးတို့ဘာတို့ဆိုတာကနော်ထောင်ထဲမှာစစ်ထောက်လန်းရေးရဲ့နှိပ်စက်ညှဉ်းပန်းမှုတွေနဲ့နော်သင်္ကန်းကိုဆွဲချွတ်ပြီးတော့ဘလို့နှိပ်စက်ခံခဲ့ရတယ်လဲဆိုတာကရှေ့မီနောက်မီပုဂ္ဂိုလ်တွေသိပါတယ်အဲ့တော့ဗုဒ္ဓဘာသာကျွန်တော်တို့2000ရွှေဝါရောင်တော်လန်ကြီးကြီးမှာနော်စစ်ခွေးတွေကဗုဒ္ဓဘာသာဖုံးတော်ကြီးတွေကိုဘလို့ရေးရဲဆက်ဆက်တနက်နဲ့ပြစ်တတ်တယ်လဲဗန်းနဲ့ထိုးတယ်လဲဖုံးเจ้าတွေကိုဘလို့เนาะရန်သူစကန်းသိမ့်တယ်လို့လုတ်တယ်လဲเนาะဓာတွေကို2000ခွန်မှာမှီလိုက်တဲ့ပုံစံတွေသိပါတယ်เนาะဆိုတော့တန်ဃာတော်တွေကိုเนาะရေးရဲဆက်ဆက်ရိုက်နှက်တက်ဖြက်เนาะစစ်ကြောရေးစကန်းတွေမှာလမ်းတွေပေါ်မှာပြီးလို့ရှင်ဒက်စီနဲ့မီးရှို့မသိမရှင်နဲ့ဖြစ်နေတာဒီမီးရှို့ပြီးငမိုးရဲ့ချောင်းတွေမျောချလို့တက်လာတဲ့အလောင်းတွေဒါတွေကလောလောလတ်လတ်ရှိပါသေးတယ်။တခါမြန်မာပြည်အလဲပိုက်မှာကြည့်မယ်ဆိုရင်เนาะเนาะမြန်မာပြည်အလဲပိုက်မှာဆိုရင်เนาะဒီဒေသတွေမှာအခုလက်ရှိဖြစ်နေတာကြည့်ကြည့်เนาะဖုံကြီးကြောင်းနေဇေဒီဒီเนาะအများကြီးပဲ Okay line 16ရက်ကွက်တွင်တဲ့စစ်အာဏာရှင်စန့်ကြီးဆန္ဒပြပွဲပြုလုပ်မှုဖြင့်စစ်တပ်ကလမ်းများရှိဈေးဆိုင်များကိုဝင်ရောက်ဖြတ်စီးပြည်သူများကိုဒုထဝန်လျာမောက်ခိုင်းပြီးရိုင်းနှက်အကောင်စားအရက်ပလင်းများကိုလူရက်အဲ့တော့ကျွန်တော်တို့အခုပြောနေတဲ့ရန်သူကဘယ်လိုလူမျိုးလဲဆိုတာတွေ့လားအဲ့ဒါဘာကြောင့်လုပ်လဲသိလားအဲ့တော့ခုနကစာနာပြပွဲလေးတွေလုပ်တယ်เนาะကျွန်တော်တို့အရန်ကိုလေးစားဖို့ကောင်းတယ်လက်နက်မဲ့လူတို့တပိတ်တိုက်ပွဲအတွက်တိုက်ပွဲခေါ်နေတဲ့ကြောင်သားကောင်းဆောင်တွေပျောက်ကြားတပိတ်တွေပေါ့ဟိုနေရာမှာပေါ်လာလိုက်မိနစ်ပိုင်းအတွက်ဆန္ဒပြလိုက်អော်လိုက်เนาะနောက်တနေရာပေါ်လိုက်ခဏခဏလည်းကားနဲ့တိုက်ပြီးတော့ဖမ်းခံရတယ်เนาะဘယ်တော့မှလည်းသူတို့သွေးမအေးဘူးပြီးသူကိုဥစ္စာမှုပေးနေတယ်တကယ်ကိုလေးစားတယ်သူတို့ဓာရီလှုပ်လို့ရှင်အသက်အနေရရှိတယ်ဆိုတော့သူတို့သိတယ်ဒါပေမဲ့နောက်မထွတ်မယ်နဲ့နေ့စဉ်ထွက်တယ်အဲ့တော့နေရာအနက်မှာသူတို့ဆန္ဒပြတယ်အဲ့တော့ဟိုတလောကလေရန်ဈေးဘက်မှာလုတ်သွားတော့လေရန်ဈေးမှာဝင်ပြီးတော့စစ်ခွေးတွေကဘာလုပ်လဲပစ္စည်းတွေကိုလုနော်ပစ္စည်းတွေကိုလုနော်မီးရှို့လုတ်တယ်ဒီနေ့လှိုင်16ရက်ကွက်မှာနော်လမ်းပြဆိုင်တွေကိုဝင်ရောက်ဖျက်ဆီးနော်ပြည်သူတွေကိုဒူးထောက်ဝမ်းရမ်းမောက်ရိုက်နှက်နော်အဲ့ဒါလုတ်တာတစ်ပိုင်းရှိတယ်အဲ့ဒါခမည်းတော်ကိုခွဲထုတ်နေတယ်ခွဲထုတ်နေတာအဲ့ဒါခွဲထုတ်နေတာပါလေဆိုတော့နောက်တစ်ချိန်ဆန္ဒလာပြလို့ရှိရင်ဒီမှာလာမပြနဲ့သွားသွား
ဒီဘက်ကိုမပြေးနဲ့ထွက်သွားထွက်သွားဆိုပြီးတော့ခမည်းတော်ကိုအဲ့လိုကြောက်ချီးပန်းနေအောင်အတ္တစိတ်တွေဝင်နေအောင်စစ်ခွေးမြင်တာနဲ့ဘောတမ်းမှကျင်အောင်ခမည်းတော်ကိုလုံနေတာအဲ့ဒါအကြောက်တရားထဲ့တယ်ပြီးတော့စီနဲ့ရေခွဲထုတ်နေတာခမည်းတော်ကဘယ်လိုလူတွေလဲခမည်းတော်ကရေပေါ်စီတွေလားတကယ်ကိုလုံမဲ့သူတွေလားအဲ့တော့ဗျာဒီနေ့အဖြေကခမည်းတော်စဉ်းစားအဲ့တော့ငါတို့ကဝင်မပါလို့ဆိုပြီးတော့ခမည်းတော်ကိုအဲ့စစ်ခွေးတွေကချမ်းသာပြီလားခမည်းတော်လက်ခုပ်လေးတော်ဝင်တီးခြင်းမှာဝင်တီးမယ်နော်ခမည်းတော်ဈေးဆက်ရောင်းရင်ရောင်းမိမယ်ကိုနဲ့မဆိုင်တယ်လို့หนีလို့မရဘူးနော်အဲ့တော့ဘာလုပ်တယ်လဲစစ်ခွေးတွေကခမည်းတော်ကဒီလိုပဲနေနေတယ်ဆိုပြီးတော့ခင်ဗျားတို့ကြောက်စိတ်လာသွင်းသွားတယ်အဲ့တော့ဒီကောင်တွေကလည်းဘာလုပ်တာလဲဆိုတော့ရန်သူနဲ့ငါလူနှမျိုးပဲရှိတာဆိုတာကိုလက်တွေ့လာပြနေတာအဲ့တော့လောလောဆယ်ဒီကောင်တွေကဘီတွင်းမှာလုံပြလို့ရနေတာကသူတို့လက်ထက်မှာအတူအခြေတွေရှိနေတယ်လीနှစ်ပေါင်း90ကျော်လीဗျာစစ်ခွေးတွေကအလုံးရင်းနဲ့ရှိနေတယ်လीနော်ကြောက်စိတ်ကိုလည်းသွင်းထားတာနှစ်ပေါင်း90ကျော်ပြီလीအဲ့တော့ဘီသူတွေကရန်ကစီးပြရမယ်လीနော်ရန်ကစီးပြရမှာပေါ့အဲ့တော့တတ္တိဆိုတာကဘာလဲတတ္တိဆိုတာကလပိတ်ဆိုင်မှာထိုင်နေတဲ့ဟဲ့ကောင်မင်းငါ့ဘာကြည့်တာလဲဆိုပြီးတော့เนาะကိုကအသက်လေးနည်းနည်းကြီးတာနဲ့ဗလာလေးနည်းနည်းကောင်းတာနဲ့ကိုထဲ့ငယ်တဲ့ခြာတိတ်လေးကိုခေါ်ပြီးတော့ပားရိုက်ရတာတတ္တိမဟုတ်ဘူးအဲ့ဒါလူမိုက်တကယ်တတ္တိဆိုတာကကိုယ့်ရဲ့ရှေ့မှာမတရားမှုကိုမြင်တဲ့အချိန်မှာငါကွာစင်မလိုက်တာငါကွာလဲရန်သားငါကွာလိုင်း16ရက်ကွက်သားငါကွာလိုင်းတရားသားဆိုပြီးတော့ချရရအဲ့ဒါတတ္တိနော်အဲ့ဒါတတ္တိကျွန်တော်အဲ့ဒါကိုရှင်းရှင်းလင်းလင်းပြောပြချင်တယ်အရင်ဆုံးပြောရလို့ရှင်ရန်သူမှာဘာသာမရှိဘူးအာနာရှင်တိုင်းမှာဘာသာရေးဆိုတာမရှိဘူးနော်ဟုတ်တယ်ရန်သူတွေကကလေးတော်မရှောင်ပါဘူးတဲ့ပြတ်တက်နေတာဟုတ်ပါတယ်ကြောက်စိတ်သွင်းနေတာတဲ့နော်အဲ့လောက်ရက်ဆက်ပြနေတာကိုဂုတိလူခွေကြီးអော်လို့កောင်းနေတဲ့သူတို့မားတယ်လို့လိုက်မားပြီးသူတို့မားတယ်လို့လိုက်မားလို့မဖြစ်ဘူးဆိုပြီးဂျင်းမိနေတဲ့လူခွေကြီးអុសុကយ៉ាងငါမပြတ်ဘူးတဲ့ကျွန်တော်ပြောချင်တာအဲ့ဒါနော်ဆ ्याम အလိုက်စာကြီးကျွန်တော်ပြောချင်တာအဲ့ဒါနော်သူတို့မားတယ်လို့ငါတို့လိုက်မားလို့မရဘူးဆိုပြီးတော့လူအခွေအုပ်စုလို့နာမည်ခံထားတဲ့အုပ်စုကတမျိုးเนาะအဲ့ဂျင်းမီနေတဲ့အုပ်စုကတမျိုးအဲ့ဒါတွေကျွန်တော်ပြောချင်လို့ရှေ့ကကျွန်တော်တို့ယူဆချက်ကြီး3ရက်ကိုကျွန်တော်ဒါပြည်သူကိုတင်ပြတယ်ပြည်သူတွေကပူရဲရင်လာပါတယ်တဲ့အိမ်သားမှဖြစ်သွားတာပါဒီလိုကြားရင်တော့ဝမ်းသာတယ်အဲ့တော့ဗျာကျွန်တော်အိမ်တိုင်းကိုသတင်းစကားပေးချင်တာကကျွန်တော်တို့ဖြစ်နေတဲ့ဖြစ်စဉ်တွေကိုအမှန်တိုင်းကြည့်ရမယ်ကျွန်တော်တို့က NUG ကိုလောလောဆယ်မှာခင်ဗျားတို့တနက်အရောက်ချင်းစီတိုင်းကိုတက်ဆက်ပေးပါလို့ပြောတာကတဘာဝမကြောက်လောလောဆယ်မှာမရှိသေးဘူးနဲ့နော်အဲ့တော့ကျွန်တော်တို့ကမဖြစ်နိုင်သေးရင်ဖြစ်နိုင်တာကိုလုပ်ရမယ်အဲ့တော့ကျွန်တော်တို့ကဂျင်ကလီဆောင်တာဓာတ်ဆောင်တာလှန်လှန်ဆိုင်တာနော်ဓာတ်စီဆောင်တာမီးဆောင်တာနော်နော်ကိုအောင်လေးနော်ကျွန်တော်ပြောစရာရှိသတင်းစကားလေးပြောပြပါဗျနော်ပြောပြပါတော်လန်နေသောပြည်သူပြည်သားများကိုလေးစားကြည့်ယူပါတယ်။ဝင်မပိုင်ရင်တော့နောက်ထပ်နှစ်တရာဖင်ခံရပါမယ်။ဟုတ်တယ်။နော်ပယောစိတ်အုံကိုတစ်ခါဖြတ်စည်းရင်အဲ့ဒီပယောစိတ်အုံကပူပူကြီးလာတတ်ပါတယ်။မှန်တယ်။အဲ့တော့ကျွန်တော်တို့ပြည်သူတွေမီးကိုနော်မီးကိုအကျိုးရှိစွာအသုံးချတတ်လို့ရှိရင်နော်အကျိုးရှိစွာအသုံးချတတ်လို့ရှိရင်အဲ့ဒီမီးကလက်နက်ကျွန်တော်တို့အတွက်အလွယ်ကူဆုံးလက်နက်ပဲ။အဲ့တော့ငပြောဘူးပလင်းထဲမှာเนาะဓာတ်စီကိုထည့်ပြီးတော့အပေါ်ကပိတ်ပြီးတော့เนาะအဝိစလီနဲ့မီးရှို့ပြီးတော့လွှတ်ပြလိုက်လို့ရှိရင်ဒါမိုလိုတော့ဖြစ်တယ်ဒါလုတ်တဲ့နီးတော့ရှိတာပေါ့အင်ဂျင်ဝိုင်နဲ့ဆက်တာဗာညာတော့ဗျာအဲ့ဒါကတော့ဒီချိန်မှာမြန်မာပြည်မှာတော်တော်များများတက်ပြီးလောက်ပါပြီเนาะအဲ့တော့စစ်ခွေးတွေရဲ့သက်ရှိပြတ်မှတ်တွေကိုဖျက်ဆီးလို့မရရင်ချိန်မုံလို့မရရင်တို့ရဲ့သက်မဲ့ပြတ်မှတ်တွေဖြစ်တဲ့ရဝတ္တယုံတို့မီတာယုံတို့เนาะဘာကိုဖြစ်ဖြစ်အဲ့ဒီမီးနဲ့ကျွန်တော်တို့ချိန်မုံလို့ရတယ်
နော်ချီးမုန်းလို့ရအဲ့တော့ယန္တူမှာဘာသာမရှိဘူးဆိုတာဗုဒ္ဓဘာသာသမားတွေကိုကျွန်တော်ပို့ပို့လင်းလင်းပြောပြမယ်ကျွန်တော်ကဗုဒ္ဓဘာသာနဲ့ပတ်သက်ရင်တော့ကျွန်တော်ပို့ပို့လင်းလင်းပြောလို့ရှိတယ်ဘာကြောင့်လဲဆိုတော့ကိုကဗုဒ္ဓဘာသာဆိုတော့ပြောရတာနည်းနည်း legitimate ဖြစ်တယ်လို့ပဲပြောရမှာပေါ့ဗျာနော်ကျန်တဲ့ဘာသာတွေကြတော့ကျွန်တော်ကပြောလို့ရှိရင်ဘာသာမတူပဲပြောတဲ့ခါကျရင်မကောင်းမသင့်တယ်ဘူးအဲ့တော့ကျန်တဲ့ခရစ်ယာန်ညီကိုမောင်နှမတွေမွတ်စလင်ညီကိုမောင်နှမတွေဟိန်းညီကိုမောင်နှမတွေနတ်ကိုကွယ်သူတွေရောဘာသာမဲ့တွေရော community တွေရောကိုယ့်ရဲ့အယူဝါဒအလိုက်ကိုယ့်ရဲ့ယုံကြည်မှုအလိုက်ကိုယ့်အချင်းချင်းပြောကြပါနော်ပြောကြပါအဲ့တော့ယန္တူမှာလူမျိုးမရှိဘူးယန္တူမှာဘာသာမရှိဘူးယန္တူမှာအသက်အရွယ်ကြားမှမခွဲခြားဘူးနော်ကြားမှမခွဲစားဘူးနော်လုံးဝမခွဲခြားဘူးခလေးငယ်ငယ်လေးလည်းတတ်တာပဲအသက်ကြီးကြီးအဖွားကြီးလည်းတတ်တာပဲဒုက္ခိတလည်းမိရှုတတ်တာပဲအဲ့တော့ကျွန်တော်ပြည်သူကိုပြန်မေးချင်တာကယန္တူကအသက်အရွယ်ကြားမှခွဲခြားပါသလားဖြည့်ကြည့်ပေးပါဖြည့်ကြည့်ပေးပါနော်ဖြည့်ကြည့်ပေးပါဗျနော်ဖြည့်ကြည့်ပေးပါအဲ့တော့ခုနကဆီယမ်မအလိုက်ဇာလာပြောတဲ့နော် point ကိုဆီယမ်မကျွန်တော်ကို remind ပြန်လုပ်ပေးပါနော်လာ remind ပြန်လုပ်ပေးပါကျွန်တော်ပြန်ပြောပေးပါဘာကြောင့်လဲဆိုတော့ကျွန်တော်ဒါကိုပြန်သွားပြီးတော့ဆွေးနွေးစရာနော်ရှိပါတယ်နော်အော်ဟုတ်ကဲ့ခရီးရမှာဆရာတဲ့ခရစ်ယာန်နဲ့ပတ်သက်ပြီးရင်လည်းကြည့်ကြည့်ပါဖျားကြောင်တွေကမီးရှို့တယ်ဘုံကျဲတယ်နော်မွတ်စလင်နဲ့ပတ်သက်ရင်လည်းတူတူပဲဟိန်းနူနဲ့ပတ်သက်ရင်လည်းတူတူပဲဆီယမ်မဒေါ်နန်ထက်ကပြောပါတယ်သူတို့မိသားစုဆွေမျိုးတွေပါရှင်းပြရမှာထိမှနာမဲ့ခွေးတွေဆီယမ်မရင်ပြီးရင်ကျွန်တော်ကလာပြီးတော့ဆက်ဆွေးနွေးပြပါသူတို့မိသားစုဆွေမျိုးတွေပါရှင်းပြရမှာเนาะယန္တူကအသက်ရွယ်ကြားမှမခွဲခြားပါဘူးတဲ့เนาะလုံးဝမခွဲခြားပါဘူးမန္တာပြောတာကောင်းပါတယ်တဲ့စားပတ်ရင်အနာရှိသူစက်ပါလိမ့်မယ်တဲ့ယန္တူကအမားမန်တော့မခွဲခြားတတ်တော့ပါဘူးတဲ့เนาะခင်ဦးမှာ88အနဲ့၈နှစ်အရွယ်အမျိုးသမီးနဲ့လူငယ်နှစ်ဦးကိုစစ်တပ်ကတပ်ဖြတ်စကိုင်းတိုင်းခင်ဦးမြို့လက်ပံလာရွာစီးနင်းမှုတွင်အဖွားဦးမိလောင်တိုက်တွင်းခံရပြီးလူငယ်နှစ်ဦးလည်းအသက်ခံရသည်တဲ့ကိုမနေ့တနေ့ရပဲ6နှစ်အရွယ်ကလေးငယ်လေးတမီးငယ်လေးเนาะအဲ့တော့ဒီပြဿနာတွေအားလုံးကိုဘယ်ခွင့်မှသာစတာလေအဲ့ဒါကိုအရင်စဉ်းစားမယ်အဲ့တော့ဒီ2021ຫນွေဥတော်လန်ရေးကြီးဘာကြောင့်စဖြစ်လာရတာလဲအဲ့ဒါကိုကျွန်တော်တို့အရင်ဆုံးစဉ်းစားရလိမ့်မယ်အဲ့ဒါကဘသူကစတာလေပြည်သူတွေပြောကြည့်ပါเนาะပြည်သူတွေပြောကြည့်ပါ2021ຫນွေဥတော်လန်ရေးကြီးကဘဒူကစတာလေကျွန်တော်တို့ရဲ့တွဲဆုံဆွေးနွေးရေးဆိုတဲ့အမျိုးသားပြည်လင်သက်မြတ်ရေးဆိုတဲ့ပြည်တွင်းငြိမ်းချမ်းရေးဆိုတဲ့တန်လင်ဂတ်ကိုတန်လင်ဂတ်ကိုပုတ်ချတာရိုက်ချတာဘယ်ခွင့်မှသားတွေလေအဲ့တော့ဒါကိုအရင်ကြည့်ပါ။အော်ဒီမှာဆရာအကြီးတော်ရဲ့ကြပြလေးတစ်ပုဒ်ကိုကျွန်တော်လာဝီမြတ်ထားတယ်အဆုံးစွန်းနဲ့နော်ခွင့်မလွတ်နဲ့ဘယ်တော့မှခွင့်မလွတ်နဲ့ဘာအကြောင်းနဲ့မှခွင့်မလွတ်နဲ့ဘလို့အကြောင်းပြချက်နဲ့ဖြစ်ဖြစ်ခွင့်မလွတ်နဲ့ခွင့်လွတ်တဲ့သူကိုလည်းခွင့်မလွတ်နဲ့အကယ်၍ငါကခွင့်လွတ်ခဲ့တယ်ဆိုငါ့ကိုခွင့်မလွတ်နဲ့မင်းကခွင့်လွတ်တယ်ဆိုရင်လည်းမင်းကိုခွင့်မလွတ်ဘူးဒါဟာငါတို့ရဲ့နာကြီးချက်အဆုံးစွန်းငါတို့ဘယ်တော့မှခွင့်မလွတ်ဘူးကဘာဆုံးထိတိုင်းအကြည့်တော်သိမ့်မှန်တဲ့စကားပါနော်ဘယ်တော့မှခွင့်မလွတ်နဲ့ဘာဖြစ်ဖြစ်ခွင့်မလွတ်နဲ့နော်ကျွန်တော်တို့အခုလက်တွေ့ဘဝတွေမှာခံစားနေရတယ်နော်စစ်ခွေးတွေကအယူလည်းမချမ်းဘူးရန်သူကရုပ်လက်မျက်မခွဲခြားဘူးနော်မအလာအာနာယူတာကနေစတာနော်မအားလာအာနာယူတာသူတကူကြီးကောင်းစားရစတာနော်နော်ကျင်ဆိုးရဲ့သားသမီးကြီးကျင်ဆိုးနဲ့အပါဝင်ဒီကောင်နေစတာ
အဲ့တော့ယန်သူမာကလူမျိုးဘာသာမရှိဘူးယန်သူကအသက်အရွယ်ကြားမှမရွေးဘူးနော်ယန်သူကကျွန်တော်နောက်ထပ်တစ်ခုပြောမယ်နော်ပြည်သူတွေသဘောတူရင်သဘောတူတဲ့အကြောင်းလာပြောပါယန်သူကနေရာဒေသအချိန်မရွေးဘူးအဲ့ဒါဟုတ်လားလာပြည်လာကွယ်မရွေးဘူးဖျားပေါ်မှာနော်ဖျားကြောင်းသားမှာဗလီနာမှာမရွေးဘူးအဲ့ဒါဟုတ်လားနေရာဒေသမရွေးဘူးရန်ကုန်ပြောမပါလဲလုတ်တယ်နေမှာလဲလုတ်တယ်ကချင်မှာလဲလုတ်တယ်ကရင်မှာလဲလုတ်တယ်မြန်မာပြည်အလဲပိုင်းမှာလဲလုတ်တယ်အဲ့ဒါဟုတ်သလားအဲ့တော့ရန်သူကနေရာဒေသလည်းမရွေးဘူးအချိန်လည်းမရွေးဘူးအဲ့ဒါဟုတ်ပါသလားဟုတ်ပါသလားရန်သူကနော်နေရာဒေသလည်းမရွေးဘူးအချိန်လည်းမရွေးဘူးเนาะအကြံဖတ်မင်းအောင်လိုက်နဲ့အဖွဲ့ကိုမြန်မာပြည်တွင်းရှိတိုင်းဒေသလက်နက်ကိုင်များ PDF များ UG များပြည်သူလူထုအားလုံးကတနိုင်ငံလုံးပြည်တွင်းတော်လှန်ရေးပြည်တွင်းကာကွယ်စစ်ပြည်တွင်းတိုက်စစ်ပြည်တွင်းစစ်ကိုကြီးညာပြီးဖြစ်နေတာပါเนาะနောက်တစ်ခါကဘာလဲဆိုတော့အမေရိကန်ကဂျပန်ကိုဘုံကျဲချလိုက်လို့ဖက်စစ်ဂျပန်သူ့လူမျိုးတွေမှသူတို့ကိုချင်းစာနာတက်သွားတာပါတဲ့ရန်သူကအပြစ်မခံရဘူးတော့ကြောက်စိတ်မရှိဘူးဖြစ်နေတယ်တဲ့။ပေါင်ပေါ်ကူမိခဲ့ကြဘူးမှဘယ်လောက်ပုံမှန်သိမှာမကြဘူးရင်သိမှာမဟုတ်ဘူးတဲ့နော်။မာလာနဲ့ကျေးဇူးသားတွေကိုလုံးဝခွင့်မလပ်ပါနော်။ဟုတ်ကဲ့ပါကျေးဇူးပါ။ကျွန်တော်ကတော့နော်ကြောက်ခက်လူသား logic ကိုသုံးသင့်တယ်ထင်တယ်။နိုင်သူစားစတဲ့မော်တဲ့။သူတို့လည်းအဲ့ဒီ logic ကိုသုံးနေတာပဲတဲ့။ကိုစိန်လင်းမောင်ကြီးเนาะကျွန်တော်ကိုပြန်လာပြီးဆွေးနွေးပါเนาะအဲ့တော့ကိုစိန်လင်းမောင်เนาะကျွန်တော်ကိုပြန်လာဆွေးနွေးပါအဲ့တော့ကျွန်တော်တို့ကဘာမှာဟမ်မူရာဘီရဲ့ကိုဒဥပဒေဆိုတာရှိတယ်အဲ့ဒီကိုဒဥပဒေကိုเนาะအင်္ဂလိပ်လိုဆိုလို့ရှိရင် Codes of Hammurabi လို့ခေါ်တယ်ကျွန်တော်တို့ငငယ်ကသင်ခဲ့ရတယ်เนาะဟမ်မူရာဘီကိုဒဥပဒေဆိုတာအဲ့ဒါကဘာလဲဆိုတော့မျက်လုံးတစ်လုံးအတွက်ကိုမျက်လုံးတစ်လုံးချင်းတွားတစ်ချောင်းအတွက်ကိုတွားတစ်ချောင်းချင်းအဲ့ဒါကိုလက်ခံလာနေရာဒီသအချိန်မရွေးဘူးဆိုတာဟုတ်ပါတယ်တဲ့ဟုတ်တာပေါ့တဲ့เนาะဘာစင်ကြီးဆိုမရွေးပါဘူးတဲ့နောက်ဆုံးပြောရရင်ရန်သူဆိုတာခွဲခြားမှုတွေကင်းနေတာပါတဲ့။နော်။ခွေးမသားများကနေရာမရွေးတာတော့အသေးချာပါပဲတဲ့။ကြာဆုံးသွားတဲ့အာဇနီရဲဘော်များအတွက်အာဇနီဗိမာန်တွေကိုထိုက်ထိုက်တန်တန်ဂုံပြုတ်သိမ်းကြဖို့လေအစိုးရမှစိတ်ဆန္ဒရှိပါတယ်ဟုယာယီသမရဒူဝါလရှိလာကပြောပါတယ်။ဟုတ်ပြီနော်။အဲ့တော့ရန်သူမှလူမျိုးဘာသာမရှိဘူးရန်သူကအသက်အရွယ်ကြားမှမရှိဘူးမခွဲခြားဘူးเนาะရန်သူကနေရာဒေသမရွေးဘူးရန်သူကနောက်ထပ်တစ်ခုကျွန်တော်ထပ်ပြောမယ်เนาะကျွန်တော်တို့မြင်တဲ့ရန်သူဆိုတာဘယ်လိုလူမျိုးလဲဆိုတာကိုကျွန်တော်ပြောနေတာပြည်သူတွေသဘောတူရင်အောက်မှာ comment လေးတွေလာရေးပါပြီးရင်ဒီ live ကို share ပေးပါအဲ့တော့ကျွန်တော်ရဲ့ဒီနေ့ခေါင်းစဉ်ကိုကเนาะမြမလွတ်လည်ရေးကိုအရယူဖို့ကြိုးစားကြရဝဲရံငါစီးပြတ်ကြရတွင်တကယ့်ကိုခံယူချက်မူဝါဒနဲ့လက်တွေ့လှုပ်ဆောင်ကြဖို့အကြောင်းကိုပြည်သူနဲ့အပြန်အလှန်ဆွေးနွေးခြင်းပုံစံနဲ့လှုပ်ဆောင်မယ်ဆိုပြီးကျွန်တော်ဒီနေ့ကြေညာထားတာအဲ့တော့ကျွန်တော်ရဲ့စတုဒ္ဓเนาะရံသူဆိုတာဘယ်လိုလူမျိုးလဲဆိုတော့ရံသူဆိုတာစီးမထားဘူးအဲ့ဒါကိုလက်ခံလာရံသူဆိုတာကเนาะလမ်းဘေးမှာနေတဲ့လူနော်ယူနေတယ်နော်အသက်ကြီးတယ်နော်ဟောဒါကတော့အာဇာတီကောင်းဆောင်ကြီးရဲ့သမီးဟောဒါကတော့အစင်လာရှိတဲ့ငင်းငယ်အဲ့အတွက်လှုပ်ပေးခဲ့တဲ့သူတွေနော်အဲ့ဒါကိုလက်ခံလာရန်သူမှစီးမထားဘူးလက်ခံလာနော်ကျွန်တော်တို့မှတ်မိသားဗျလူဦးတော်လိုင်းအစမှာတမိုင်းမှာနော်တမိုင်းဘက်မှာခလေးငငယ်လေးသူ့သားလေးကိုသူ့အဖေကပွေပြီးတော့ကျွန်တော်သားလေးကိုထိသွားပါပြီဆိုပြီးတော့ပွေပြီးတော့ငိုနေတာမှတ်မိလားနော်မမီလားဗျ
အဲ့တော့ရန်သူကစီးမထားဘူးနော်အဲ့ဒါကိုလက်ခံလာဇော်မဲလုံးကိုလုံးတဲ့သူမရှိသေးဘူးလားတဲ့ဇော်မဲလုံးကမြောက်ပြီးနေတယ်တဲ့နော်ရန်သူကမင်းအောင်လိုက်နဲ့ပူပေါင်းနေသောလက်နက်အားကိုအာဒံလူနေသောစစ်တပ်ထဲကတိုင်းပြည်နဲ့လူမျိုးအတွက်သက်စာမရှိသူများကြင်ဝက်ဖောက်သူများသူတို့ရဲ့ကြီးစားလူမိုက်များခိုင်းတိုင်းလူမင်သူများပါတဲ့နော်ဟမ်မူရာဘီရဲ့ကုဒဥပဒေကိုလက်ခံပါလေရဲ့နော်လက်ခံပါလေတဲ့မျက်လုံးတစ်လုံးဆိုမျက်လုံးတစ်လုံးချင်းပဲပြန်ပေးဆက်ရမယ်ရန်သူဆိုတာစီမထဘူးလက်ခံပါလေရန်သူဆိုတာကစီမထဘူးလက်ခံပါလေမလုတ်ရဲတာဘာမှမရှိလို့ကျိန်ဝန်ထားပြီဆိုတော့ခလေးလေးတောင်သိနေကြပါပြီနော်အဲ့တော့ရန်သူဆိုတာလူမျိုးဘာသာမရှိဘူးရန်သူမှာအသက်အရွယ်ကြားမှမခွဲခြားဘူးရန်သူကနေရာဒေသအချိန်မရွေးမခွဲခြားဘူးရန်သူကစီးမထားဘူးเนาะအဲ့တော့ကျွန်တော်တို့ဆက်ဆွေးနွေးရအောင်ရန်သူမှာတရားဥပဒေရှိပါသလားကျွန်တော်မေးခွန်းကိုကျွန်တော်ရည်ကျင်တယ်ဒါပေမဲ့မေးမှဖြစ်မှာမလို့ကျွန်တော်မေးမယ်ကျွန်တော်ပြည်သူတွေပြန်ဖြေပေးပါရန်သူမှာတရားဥပဒေရှိပါသလားဒါမှမဟုတ်ရန်သူကတရားဥပဒေအဲ့တော့တရားသောဥပဒေလို့ကျွန်တော်သုံးမယ်အဲ့ဒါရှိပါသလားဖြေကြည့်ပါအဲ့တော့ယနေ့เนาะလူသတ်မှုဆိုရင်ပုံမှန်3နှစ်ပေါ့เนาะခုံမှုဆိုလို့ရှိရင်ပုံမှန်420ပေါ့เนาะ420လीเนาะ Now ပြည်သူပါပစ္စည်းဆို67ပေါ့ဗျာဒါမျိုးတွေပြောကြတာရှိတယ်နော်ခုံမှုဆိုလဲ306ပေါ့ဗျာဒါမျိုးတွေပြောကြတာရှိတယ်အဲ့တော့ကျွန်တော်ပြောချင်တာကဒါတွေကသူတို့ရည်ဆွဲထားတဲ့ဥပဒေအဲ့တော့ဥပဒေမှာ2မျိုးရှိတယ်တကယ်ပြောမယ်ဆိုရင်အကြမ်းဖြင့် 3 ခုလောက်ရှိတယ်နော်မတရားဥပဒေပဲရှိတယ်နော်ရန်သူကစီးမထားဘူးသူ့လူလဲသူပြန်လုပ်တယ်ဟုတ်တယ်ကျွန်တော်တို့ပြည်သူတွေအများကငါလက်ထဲမှာသာရှိရင်ဒီစကခဆခွေးအပိုက်ပြည်သူနဲ့ပတ်သက်တဲ့အမများတွေကိုဘယ်လိုလုပ်မယ်ဆိုတဲ့သူတွေကအတော်များပါတယ်တဲ့ရန်သူမှာတရားဥပဒေရှိသလားဆိုတော့ဝေးသေးတဲ့ရန်သူမှာတရားသောဥပဒေလုံးဝမရှိပါနော်ပြည်သူကအများစုဖြစ်ပါတယ်တဲ့နော်ကိုကအမြဲတမ်းမှန်တယ်နော်အဲ့ဒါရန်သူမှာတရားသောဥပဒေမရှိပါတရားဥပဒေဆိုတာမရှိတော့ပါဘူးတို့မှာမတရားသောဥပဒေပဲရှိပါတယ်ဗဇက်ထက်ကဥပဒေပဲရှိပါတယ်ဟုတ်ပြီဗျာကျေးဇူးတင်တယ်နော်အဲ့တော့ရန်သူမှာတရားသောဥပဒေမရှိဘူးအဲ့တော့ကျွန်တော်တို့အင်္ဂလိပ်လူဆိုလို့ရှိရင်တရားသောဥပဒေကို just law လို့ခေါ်တယ်နော်ရှေ့ရနေ JUST just law เนาะတရားဥပဒေကိုကျွန်တော်တို့ဥပဒေစိုးမိုးရေးကိုเนาะဥပဒေစိုးမိုးရေးဆိုလို့ရှိရင် rule of law လို့ပြောလို့ရှိကြတယ်เนาะအဲ့တော့အဲ့ဒီရှင်းမှာပေါ့ဗျာเนาะ law ရဲ့ရှင်းမှာ rule of just law ဖြစ်တော့မှမှန်ကန်သောမျှတသောတရားဥပဒေပေါ့เนาะတရားဥပဒေမရှိပါဘူးတဲ့เนาะမတရားတာလုပ်လို့ရန်သူဖြစ်လာတာပါမတရားဥပဒေတွေပဲရှိတယ်သူတို့လုပ်ချင်တယ်လို့လုပ်နေတာခွေးရုပ်တွေအပြက်ဖြတ်မဲ့ခွေးသတိုက်ကိုဟုတ်ပြီเนาะအဲ့တော့ကျွန်တော်တင်ပြခြင်းတယ်ရန်သူမှာလူမျိုးဘာသာမရှိဘူးရန်သူမှာအသက်အရွယ်ကြားမှခွဲခြားမှုမရှိဘူးရန်သူမှာနေရာဒေသအချိန်မရွေးခွဲခြားမှုမရှိဘူးနော်ရန်သူကစီမထားဘူးရန်သူမှာတရားဥပဒေမရှိဘူးကျွန်တော်နောက်တော့ရည်စရာမိကုန်းတစ်ခုလေးမေးမယ်ဗျာရန်သူကဓမ္မကိုသိလားနော်ကျွန်တော်မေးကလေးကပြောတယ်နော်ရန်သူကဓမ္မကိုသိလားအဲ့ဒါလေးတစ်ချက်လောက်ဖြေပြပါဦးပြောလိုက်ရင်တော့ဥပဒေတိုင်းဆိုတာကြီးပဲဗဇက်ကမချဘူးဆရာမသူတို့ပြောလိုက်တာဥပဒေတိုင်းဆိုတာကသူတို့ပြောတာတော့မှန်ပါဘူးနော်ဘာလို့လဲဆိုတော့သူတို့ရဲ့ဥပဒေလေးမတရားဥပဒေ
တို့ရဲ့မတရားဥပဒေနဲ့တို့ဘာတို့ကြည့်ပြီးမှန်နေတာမတရားဥပဒေပဲရှိတယ်နော်တို့မှာတရေခွင့်ဥပဒေပဲရှိတယ်ဥပဒေကတို့ရှိရနေထွက်လာတို့ပါဇက်ကထွက်တာမှန်နေအဲ့တော့ဓမ္မဆိုတဲ့ဟာကိုယန္တူကသိသလားဓမ္မဆိုတဲ့အဓိပ္ပာယ်ကိုကျွန်တော်တို့နည်းနည်းထပ်ပြီးတော့ define လောက်ရမယ်အနေထားဖြစ်လာတယ်အဓိပ္ပာယ်ဖွင့်ဆိုရမယ်အနေထားဖြစ်လာတယ်နော်ဓမ္မဆိုတာကနော်ကျွန်တော်တို့ဒီတတ္တလောကကြီးထဲမှာเนาะတတ္တလောကကြီးထဲမှာเนาะအုံနောက်အသိဉာဏ်ပုံမှန်ဖြစ်သောအရွယ်ရောက်ပြီးသောเนาะယဉ်ကျေးသောလူအဖွဲ့အစည်းကလက်ခံထားသည့်ကောင်းသည်ဟုသတ်မှတ်သောမှန်ကန်သည်ဟုသတ်မှတ်သောလူအများလက်ခံချင့်သုံးသောလေးစားလိုက်နာတော့စီဥပဒေယဉ်ကျေးမှုထုံတန်းဓလေ့များကိုဓမ္မဟုခေါ်သည်လို့အကြံဖြင့်အဓိပ္ပာယ်သတ်မှတ်လိုက်မယ်ဆိုရင်အဲ့တော့ယန္တူစစ်ခွေးတွေကကျွန်တော်ကdefinition ကျွန်တော်ထပ်မရွတ်နိုင်တော့ရှိတယ်နော်အဲ့ဒါကဒါအကြံဖြင့်ရွတ်ပြတာဓမ္မဆိုတာနော်နော်အဲ့ဓာဒီကိုစက်ခွေးတွေကလေးစားလိုက်နာမယ်ထင်လားသိမယ်ထင်လားကျွန်တော်သိတယ်ဗျာဒီမေခွန်းကြီးကရှင်းရှင်းအဖြေထွက်ပြီးသားတိုးတော်လဲတခါလေကြာရင်ကျွန်တော်တို့ကအဖြေကိုပေါ်ဖို့လို့အတွက်မေခွန်းနေနေပြန်ပြီးတော့မေးပြီးတော့ဖော်ထုတ်ရတဲ့ဟာတွေရှိတယ်ဗျာနော်ဆိုတော့အဲ့ဒါကြောင့်မလို့ကျွန်တော်ပြောတာပါဘာမှန်းတော့နားလည်မှာမဟုတ်ဘူးတဲ့ဓမ္မဆိုတာကဥပဒေမဲ့လုတ်ပြီးဥပဒေကိုပါဇက်ကမချတာလीတဲ့ဟုတ်တယ်ငါလူဆိုတာကတော့မြန်မာနိုင်ငံနဲ့ပြည်သူလူထုအတွက်တရားမျှတဆောကာကွယ်ဆောက်ရှောက်ပေးနေသူများတိုင်းပြည်နဲ့လူမျိုးအတွက်သစ္စာရှိသူများတဲ့ကျေးဇူးပါကဘာပေါ်မှာအယုတ်မှဆုံးအရက်ဆက်ဆုံးတရားမျှတမှုအ ਨੇ ဆုံးကလင်ကကြက်အကြဆုံးဒစ်ခွေးအုပ်စုရန်သူကအာဓမ္မကင်ထားတာပါတဲ့ရန်သူကဓမ္မကိုဘယ်သိမလဲတဲ့ရန်သူကဓမ္မကိုမသိလို့ရန်ကားနေတာပါတဲ့။ဟောသူတို့တိတာကဂူကြီးပဲရှိတယ်တဲ့။ဘာသာရေးမိုင်းတိုက်ဖို့လက်ကင်တို့တဲ့။ဆရာကြီးရဲ့ကျွန်တော်ကတော့အချင်းသီးတွေလှုပ်ဖို့စီစဉ်ထားတယ်တဲ့။ဂျင်းတဲ့ကြက်တဲ့ရောက်လာရင်သုံးဖို့ပါခွေးတွေကအချင်းသီးစားကြနေတာကြွေးရပါကြွေးလိုက်ပါဆရာကြီးဂူကျော်ကြီးစစ်ခွေးတွေကဓမ္မပဲဓမ္မပဲသိကြတာဟုတ်တယ်မိန်းကလေးဆိုရင်တော့ဓမ္မကင်ပါဗျာယောက်ျားလေးဆိုရင်တော့ငှက်ကြီးတောင်ကင်ပါဗျာသူတို့ကလူမဟုတ်တော့တရားမသိဥပဒေမရှိရဟုတ်ပါဗျာเนาะဟုတ်ပြီအဲ့တော့တော့ကျွန်တော်ကဒီမေးခွန်းလေးတွေကိုကျွန်တော်ကပေါ်လွင်အောင်မေးပြနေရတာပါအဲ့တော့ကျွန်တော်ပြန်ပြီးတော့เนาะရွတ်ပြပါမယ်ရန်သူဆိုတာကရန်သူစစ်ခွေးရဲခွေးတွေမင်းအောင်လိုက်ဘတ်တော်သားတွေကလူမျိုးဘာသာမယွေးပါရန်သူကအသက်အရွယ်ကြားမှာမခွဲခြားပါရန်သူကနေရာဒေသအချိန်မရွေးပါရန်သူကစီမထားပါရန်သူကတရားဥပဒေမရှိပါရန်သူကဓမ္မကိုမသိပါဟုတ်တယ်နော်အဲ့တော့ရန်သူဆိုတာဘလို့ကောင်းနေလဲဆိုတာကျွန်တော်တို့အဓိပ္ပာယ်ဖွင့်ဆိုဖို့လို့အတွက်နော်ကျွန်တော်တို့ပြောနေကြတယ်ပေါ့အဲ့တော့ရန်သူမှာနော်ကျွန်တော်တို့ကရန်သူနဲ့ကိုယ်လူဆိုလို့ရှိရင်ရန်သူကမဘွေးဆိုလို့ရှိရင်အဲ့မဘွေးကိုကျွန်တော်တို့ကကပိုက်ပိုက်ထားရင်ဘာဖြစ်မလဲโอเคဟုတ်ပြီဟုတ်ပါပြီเนาะရန်သူကဓမ္မကိုမသိမိများမလိုက်နာသူများဓမ္မဆိုတဲ့မှန်ကနေတရားကိုသိပြီမဲ့မလိုက်နာမချက်သုံးသူလူများเนาะမြို့ပေါ်ကယူဂျီတွေကိုပြောပြပါတဲ့မြို့တိုင်းရဲ့ KDV တွေမှာစက်ကြီးကောက်ပျော်ပါတောက်စားနေတဲ့စစ်ခွေးရဲခွေးတွေဤတိုင်းရှိတယ်။ပြန်ထွက်လာတဲ့ကောင်တွေတတရရမွေးငှချက်လို့ရပါတယ်တဲ့။ကဲမြို့ပေါ်ကယူဂျီတွေဒီမှာလူဆိုးကြီးကလာပြီးတော့เนาะစစ်ခွေးရဲခွေးတွေရဲ့သတင်းကိုလာပေးပါတယ်။မြို့တိုင်းရဲ့ KDV မှာစက်ကြီးကောက်ပျော်ပါတောက်စားနေတဲ့စစ်ခွေးရဲခွေးတွေရှိနေပါတယ်တဲ့။ပြန်ထွက်လာတဲ့ကောင်တွေကိုတတရရမွေးငှချက်လို့ရပါတယ်တဲ့เนาะ။ဟုတ်ပြီ။အဲ့တော့ကျွန်တော်ဆက်ပြီးတော့တင်ပြချင်တာကနော်မွေဘွေးကအကောင်ကြီးရင်အစိတ်ရှိတယ်အကောင်သင်းရင်အစိတ်ရှိတာနော်အဲ့တော့
မွေပွဲကအကောင်ကြီးကြီးအကောင်တိတိအစိတ်ရှိတာတူသလားဒါမှမဟုတ်မွေပွဲကအကောင်ကြီးမှအစိတ်ရှိတာလားအဲ့ဒါလေးလည်းတစ်ချက်စဉ်းစားစီချင်တယ်နော်ရန်သူကကိုကျိုးအတ္တအတွက်ဘာမှစုလုပ်ပါလေတဲ့နော်ဟုတ်ပြီအဲ့တော့ရန်သူကနိုင်ငံတကာကိုဂရုမစိုက်ဘူးအဲ့ဒါကိုလက်ခံပါနော်ရန်သူကနိုင်ငံတကာကိုလက်ဂရုမစိုက်ဘူးရန်သူကဓမ္မမရှိဘူးရန်သူကကိုကလွဲလို့ဘာကူမှဂရုမစိုက်ဘူးအဲ့ဒါကိုလက်ခံလားနော်ရန်သူကကဘာယောမြမမပါအလုံးကိုစောဝရက်ဆက်ရုပ်မှာအောက်တန်းချရက်ဆက်ကြမ်းကြုတ်လူခွေးတရိษံခွေးပစွန်နေလို့ပြောရင်လက်ခံလားအဲ့တော့နော်ဘာမှမပြောချင်ဘူးတဲ့ဒီခွေးတအုပ်လုံးကိုရတဲ့နီးနဲ့အပြက်ရှင်းမယ်တဲ့ကြီးကြီးသေးသေးအစိတ်ရှိပါလေနော်အဲ့တော့မူပွေးကအကောင်ကြီးလည်းအစိတ်ရှိတယ်အကောင်သေးလည်းအစိတ်ရှိတယ်နော်အဲ့ဒါတခုအဲ့တော့ရန်သူကရန်ငါစီးပြတ်တယ်နော်ရန်သူကရန်ငါစီးပြတ်တယ်အဲ့တော့ကျွန်တော်တို့အခုကျွန်တော်တင်ပြသွားတဲ့အကြောင်းအရာတွေနဲ့ပြည်သူတွေလာပြီးတော့ဆွေးနွေးသွားတဲ့အကြောင်းအရာတွေမှာရန်သူကိုကျွန်တော်တို့ကရန်ငါစီးပြတ်ကြဖို့လိုတယ်အဲ့တော့နော်ခုနကလူအခွင့်ရေးတို့နော်ဘာခွင့်ရေးတို့ညာခွင့်ရေးတို့ပြောတဲ့ပုံကူတွေကျွန်တော်ဆက်ပြီးဆွေးနွေးစရာရှိတယ်เนาะဟုတ်ကဲ့ပါကျေးဇူးပါเนาะเนาะဆက်ဆွေးနွေးစရာရှိတယ်အဲ့ဒါကဘာလဲဆိုတော့ရန်သူကဘာကိုမှเนาะဘာကိုမှစီးပေါင်မထားတဲ့ရန်သူရန်သူကလူမျိုးမရှိဘူးဘာသာမရှိဘူးအသက်အရွယ်ကြားမှမရှိဘူးနေရာဒေသမရှိဘူးဘာစီဘာပေါင်းဘာဓမ္မမှနားမလဲတဲ့ရန်သူလीအဲ့တော့အဲ့ရန်သူကိုကိုတွေကတိုက်ကြမှာနော်အဲ့တော့လောလောဆယ်လူအခွင့်ရေးဟုတ်ပါတယ်ဗျကျွန်တော်တို့တွေတစ်ချိန်ကြာရင်တော့နော်လူအခွင့်ရေးကိုပြန်လည်တိစောက်ကြရမှာအဲ့တော့ရန်သူကသူနိုင်ဖို့အဓိကလုပ်နေတဲ့အချိန်မှာဓမ္မရွက်စရာသေးလဲခါတယ်လို့ကြီးလဲခါတယ်ဟုတ်တယ်ရန်သူကသူနိုင်မို့သူအဓိကလုပ်နေတဲ့အချိန်မှာကျွန်တော်တို့ကဟောကိုနိုင်မို့အဓိကမဟုတ်ဘူးလားအဲ့ဒါစဉ်းစားပြကိုနိုင်မို့မဟုတ်ဘူးလားကိုနိုင်မို့မဟုတ်ဘူးလားဒီအချိန်မှာကျွန်တော်တို့ဖတ်ဖူးတဲ့စာတွေနော်မြင်ဖူးတဲ့စာတွေကြည့်ဖူးတဲ့ရုပ်ရှင်တွေကိုပြန်ပြီးဖီးတက်နေရမယ့်အချိန်မဟုတ်ဘူးကျွန်တော်အဲ့ဒီတဲ့စကားကိုပြီးခြင်းဘာလူခွင့်ရေးလဲတဲ့เนาะခွေးခွင့်ရေးပဲရမယ်တဲ့เนาะအကောင်ကြီးကြီးအကောင်တိတိအစိတ်ရှိတယ်အစိတ်အနေများပဲกว่าတာပါเนาะအဲ့တော့ကျွန်တော်တို့ဒိုင်းပြည်ကြီးကိုကျွန်တော်ရှင်းမှာကျွန်တော်တို့ယူဆချက်၃ခုကျွန်တော်တင်ပြခဲ့တယ်အဲ့တော့နံပါတ်၁ယူဆချက်ကရန်သူကဘယ်လိုလူမျိုးလဲဆိုတာကိုကျွန်တော်တို့အတိတ်ပဲဖွင့်ကြတယ်เนาะနံပါတ်၂ကမြန်မာပြည်ရဲ့အခြေအနေကဘာဖြစ်နေတာလဲအဲ့မှာကျွန်တော်တို့ရှင်းလင်းအောင်လို့စစ်ဖြစ်နေတယ်ဆိုတာဟုတ်ပါသလားဆိုတော့ကိုကျွန်တော်တို့ဆွေးနွေးသွားတယ်နံပါတ်၃ချက်ကရန်သူတွေကဘသူတွေလဲငါဘက်ကဘသူတွေလဲဆိုတော့ကျွန်တော်တို့ကအဓိပ္ပာယ်ကိုခုနကတပြိုင်တည်းဖွင့်ခဲ့ကြတယ်အဲ့တော့ကျွန်တော်တို့ကရန်သူကဒီလိုလူမျိုးပါဆိုတော့ကျွန်တော်တို့ကကိုကိုပြပြသိသွားပြီဆိုရင်ခုနကလူအခွင့်အရေးဆိုတဲ့ဟာကိုဖီးတက်နေတဲ့ပုံကိုယ်တွေကျွန်တော်ပြောမယ်ကျွန်တော်တို့ဒီတော်လှန်ရေးအစမှာเนาะအဲ့မှာ non violent ရယ် violent ရယ်เนี่ยเนาะကျွန်တော်တို့ဂျင်းပြီးခဲ့တာဒီเนาะဘယ်နည်းစောင့်မအောင်ဆိုတဲ့ဟာဒီအများကြီးပဲအဲ့တော့လက်နဲ့ကြ ਾਇ ရမလားလက်နဲ့မကြ ਾਇ ရဘူးလားเนาะအဲ့ဒါတွေဖြစ်ခဲ့သေးတယ်လीအဲ့တော့ခမရတို့ကိုယ်တိုင်ကခမရတို့ကရန်သူကိုပြန်ပြီးတော့အားရအောင်လို့ပြန်ထည့်နေတဲ့ဂျင်းနေလားခမရတို့စဉ်းစားเนาะပြည်သူကိုတော့ဒီသတင်းစကားကိုကျွန်တော်တို့ကရှင်းရှင်းလင်းလင်းတင်ပြဖို့လို့အတွက်တာဝန်ရှိတယ်အဲ့တော့လူအခွင့်ရေးဆိုတဲ့စံနှုန်းတွေကဘယ်ချိန်မှရနိုင်လဲเนาะဘယ်ချိန်မှာရနိုင်လဲဆိုတော့ကျွန်တော်တို့တစ်ချိန်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကြီးကိုတည်ထောင်ပြုပြီးသွားရင်ကျွန်တော်တို့တိုင်းပြည်ကြီးအသက်တပံပြန်လည်ပြီးတော့တည်ဆောက်ရင်အဲ့ဒီအချိန်မှာအပြည့်အဝရမယ်ဒီအချိန်မှာကကျွန်တော်ရှေ့မှာတင်ပြခဲ့တယ်လို့ပဲစစ်ဖြစ်နေတာအဲ့တော့ကျွန်တော်ဆက်ပြီးတင်ပြမယ်ကျွန်တော်တို့ကစစ်ကိုစစ်နဲ့တူအောင်တိုက်ရမယ်စစ်ကိုစစ်နဲ့တူအောင်တိုက်ရမယ်ကျွန်တော်ဒီနေ့တင်ပြနေတဲ့အထဲမှာကျွန်တော်ဘာ emotion မှကျွန်တော်မထည့်ဘူးကျွန်တော်မပါဘူး
ကျွန်တော်ဒေါသနဲ့ပြောနေတာလည်းမဟုတ်ဘူးကျွန်တော်မမှန်ကန်ကန်ဒီဟာတွေကိုသုံးသပ်တင်ပြနေခြင်းဖြစ်ပါတယ်เนาะသုံးသပ်တင်ပြနေခြင်းဖြစ်ပါတယ်ယောလန်ရေးကာလမှာလူအခွင့်အရေးဆိုတာကိုစဉ်းစားပြီးကိုယ့်ဘက်ကတွန့်ဆုတ်နေရန်သူကပလိန်ကြီးချသွားလိမ့်မယ်တဲ့ရန်သူကဘာမှကိုဂရုမစိုက်တာနိုင်ဖို့ကအဓိကပါတဲ့နိုင်ငံတကာကလည်းဗဇက်နဲ့ပဲတောင်းဆိုနေတာစစ်ကွေးတွေကဂရုမစိုက်တာတဲ့မြန်မြန်နိုင်ရင်အသေးပြောက်နေမယ်လူခွေရေးဆိုတဲ့လူတွေကကနန်းတွေလိုပဲဘေးတိုက်ဘာပလန်မှမရှိဘဲနဲ့လူခွေရေးကုန်းအောင်မနေနဲ့တော်လန်ရေးကမပြီးဘူးတဲ့နော်အေးဗျကျွန်တော်ပြောချင်တာအဲ့ဒါဗျတိလားအဲ့တော့ဗျကျွန်တော်တချို့လူတွေကိုကျွန်တော်ပြောချင်တယ်ခင်ဗျားတို့ကနော်ဟိုကကိုယ်တိုင်အောက်ဆီဂျင်မဖြစ်နိုင်ရင်ကာဗွန်ဒိုင်အောက်ဆိုက်တော့မလောက်ကြနဲ့ဗျာကျွန်တော်ပြောတာကနည်းနည်းကမ်မီကယ်ကမ်မစထရီဆန်သွားပြီမွေဝေးကပိုက်ပိုက်ခဏရပောက်ခံရပြီးအစိတ်နဲ့သေးမှာပေါ့တဲ့ခမားတို့ကကိုယ်တိုင်မီသိန်းတို့အီသိန်းတို့နော်ပရိုပိန်းတို့ဘယူသိန်းတို့နော်အဲ့ဒါတွေမဖြစ်နိုင်ရင်ခမားတို့ကာဗွန်ဒိုင်အောက်ဆိုက်မဖြစ်ကြနဲ့ဗျာနော်ခမားတို့အောက်ဆီဂျင်မဖြစ်နိုင်လို့ရှိရင်ခမားတို့ကာဗွန်ဒိုင်အောက်ဆိုက်တော့မဖြစ်ကြနဲ့ဗျာနော်ကျွန်တော်အဲ့ဒါပြောချင်တယ်နော်ဆိုတော့ဗျာကျွန်တော်ပြောနေတာကအခုကဓာတုပိဒါအကြောင်းနဲ့ကမ်မစူတွေဖြစ်သွားပြီဆိုတော့မီသိန်းတို့အီသိန်းတို့ပရိုပိန်းတို့ဘူတိန်းတို့ဟာတော့သူတို့ကပတ်ကွဲအားပြင်းတယ်ပတ်ကွဲအားပြင်းတယ်နော်သူတို့ကကိုယ်တိုင်လဲမီးလောင်နိုင်တယ်မီးလောင်ခြင်းကိုလဲအားပေးတာမှအဆုံးစွန်အဲ့တော့ဗာလဲဆိုတော့မီးလောင်နေရင်သွားပြီးတော့အဲ့ဒီဟာသွားပြစ်ဆက်လိုက်နော်ဟိုကျွန်တော်တို့ဒီတရုတ်ဆိုင်ဒီမှာမြင်ရတဲ့ gas oil တွေတွေ့ဘူးတယ်မလားအဲ့ဒါကbutane နဲ့တူတယ်နော် butane propane methane ethane propane butane နဲ့တူတယ်အဲ့ကောင်ကနော်ပောက်ကွဲအားပြင်းတယ် methane နဲ့ ethane နဲ့နော် propane နဲ့ butane နဲ့အဲ့ဒါတွေရှိတယ်နော်အဲ့ဒါတွေကပောက်ကွဲအားပြင်းတယ်သူကကိုယ်တိုင်လည်းမီးလောင်တယ်မီးလောင်ခြင်းကိုလည်းအားပြင်းတယ်အဲ့တော့ gas oil တွေများပောက်လို့ရှိရင်ကြောက်ဖို့ကောင်းတယ်ဘူးဆိုနော်အရှိလေပိုင်ဒေသတွေမှာဆိုလို့ရှိရင်ကျွန်တော်တို့โอ้ซีเรียบีดรินซ์တို့ဘာလို့မှာဆိုလို့ရှင်ဘာလို့တလဲဆိုတော့ကျွန်တော်တို့ဒီဟိုဟာတွေ short tight တုံးရှိတယ်မလား short tight တုံးရဲ့နောက်မှာခုနကဟို gas meal မီးဖို့ဒလောက်လောက်ဟာလေးတွေအဲ့လောက်ဟာလေးတောက်ကတက်နော်တက်ပြီးတော့ရန်သူကိုလှမ်းပြစ်တာတမိုင်အကွာနော်အထက်ထဲမှာဒီခုနက short tight တုံးထဲမှာသူကလောင်စာစီပါသေးတယ်နောက်ကအဲ့လောင်စာစီဥမအဲ့ခုနက propane တို့ဘာလို့အဲ့လိုမျိုးလေကျွန်တော်တို့တခါသုံးလေးတွေအဲ့ဒါလေးပဲတက်ပြီးတော့လှမ်းပြီးတော့ပြက်တာဟာကွဲချက်ကကန်းပုံမယ်နော်အဲ့လိုမျိုးတွေလောက်တာဆိုလို့ကျွန်တော်ဒီနေရာမှာဗျာခမရိုးကနော်ခမရိုးလူခွေရေလူလူဘာလူလူညာလူလူခမရိုးဒသနာလူလူဖလော်လူလူအဲ့ဒါကြီးတွေကကျွန်တော်တို့တော်လိုင်းရေးပြီးသွားရင်ဆွေးနွေးမယ်ဗျာနော်တော်လိုင်းရေးပြီးသွားရင်ဆွေးနွေးမယ်ဒီအချိန်မှာတော့အဲ့ဒါတွေမလုပ်နဲ့အဲ့တော့ကျွန်တော်တို့ကဒီအချိန်မှာဗျာဘာလုပ်နေရလဲဆိုတော့ခြေထိုးခံတဲ့လူတွေကိုလည်းနော်ကျွန်တော်တို့ကဟိုညောင်သီးဆိုင်နဲ့လေးတန်နဲ့နားထောင်ခြေထိုးခံတဲ့လူတွေကိုလည်းကျွန်တော်တို့ကဒုံးနဲ့ရိုက်ရနော်ဟိုကျွန်တော်တို့သွားမယ်လမ်းမှာနောက်ကျောင်းကနေဓာတ်နဲ့ထိုးတဲ့လူလည်းပြန်ပြီးတော့လှည့်ပြီးတော့ကဲ့ရနော်အဲ့လိုမျိုးဒသနလူလူဘာလူလူနော်အရာတွေကိုလည်းကျွန်တော်တို့ကပြောရအောင်ရန်သူကရန်ကန်ပြတ်တယ်ကျွန်တော်တို့ကအမှတ်မရှိကြသေးဘူးလားမှန်နေအဲ့တော့ကျွန်တော်ခုနကဓာတုပိဒါဟာလေးပြောမယ်ပရိုပိန်းတို့ဘယူသိန်းတို့နော်အီသိန်းတို့နော်မက်သနောတို့အကုန်လုံးကဗျာအရာတွေကပတ်ကွဲရလဲပြင်းနေကိုယ်တိုင်လည်းမီးလောင်နေမီးလောင်ခြင်းကိုလည်းအဆုံးစွန်ထိအားပေးတယ်အဲ့တော့ဘလို့လူမျိုးတွေလဲဆိုတော့ကျွန်တော်တို့လူလူမျိုးတွေပေါ့နော်ကျွန်တော်တို့ကမီးလောင်ခြင်းကိုလည်းအားပေးတယ်ပတ်ကွဲဖို့လည်းမီးပေါင်းစုံနဲ့အားပေးတယ်အဲ့တော့ကျွန်တော်ကရောက်ချင်းစီတိုင်းတော့အဲ့လိုမျိုးပေါ့ဗျာနော်မိသိန်းတို့ဤသိန်းတို့အဲ့လိုဖြစ်စေချင်တာပေါ့နော်ပောက်ကွဲခြင်းတွေကိုအားပေးတယ်နောက်လူတွေအများကြီးပဲနော်အောက်ဆီဂျင်နေအောက်ဆီဂျင်ဆိုတာကျွန်တော်တို့အသက်ရှူတယ်အောက်ဆီဂျင်ကျွန်တော်ပြန်ထုတ်လိုက်တယ်ကာဗွန်ဒိုင်အောက်ဆိုက်ဒီအောက်ဆီဂျင်ရဲ့ဂုဏ်သတ္တိကဘာလဲဆိုတော့ကိုယ်တိုင်လည်းမီးလောင်နေမီးလောင်ခြင်းကိုလည်းအားပေးတယ်နော်မီးလောင်ဖို့ကအောက်ဆီဂျင်လိုပဲအဲ့တော့ကျွန်တော်တို့ပြည်သူရောက်ချင်းစီတိုင်းကအောက်ဆီဂျင်တွေဖြစ်နေကြတယ်နော်အေးအဲ့ဒီမှာတချို့ကကြတော့ခုနကဒသနဆရာကြီးတွေကိုယ်တိုင်လည်းမီးမလောင်ဘူးမီးလောင်ခြင်းကိုလည်းအားမပေးဘူးဆိုတာကကာဗွန်ဒိုင်အောက်ဆိုက်နော် CO2 တွေအဲ့တော့ CO2 တွေတော့မလောက်ကြပါနဲ့ဒီအချိန်မှာဘုံရန်သူကိုနှီးပေါင်းစုံနဲ့ဖြည့်ရှင်းမယ်ဖြည့်ရှင်းတဲ့နေရာမှာရန်သူကိုတိုက်ရင်တော့ collateral damage ဆိုတဲ့ကျွန်တော်တို့စစ်ကြောင်ဖြစ်လာတဲ့ဆုံးရှုံးမှုပေါ့ဗျာ knock on effect ပေါ့နော်အဲ့ဒါတွေကရှိတယ်နော်အဲ့ဒါတွေ collateral damage လို့ခေါ်တယ်အဲ့ဒါတွေကရှိတယ်ဆိုတော့
ရန်သူကကိုယ့်ဘက်ကိုလူမျိုးဘာသာမခွဲခြားဘူးအသက်အရွယ်မခွဲခြားဘူးနေရတိတမရွေးဘူးစီမထားဘူးတရားဥပဒေမရှိဘူးဓမ္မဆိုတာမသိဘူးနိုင်ငံတကာကိုတောက်ကြီးမဆိုင်ဘူးကိုကလွဲလို့ဘာကိုမှဂီးမဆိုင်ဘူးကိုအဖွဲ့ကလွဲလို့ဘာမှဂီးမဆိုင်ဘူးကဘာနဲ့မြန်မာဘာအစိုးရဆုံးလူလုံးမှာအုပ်စုကိုကျွန်တော်တို့ကဘာစကားနဲ့ပြောမှလဲမွေဟောက်ကိုကျွန်တော်တို့ကမွေကလေးနေမာတယ်နော်တိတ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 ်သွားလို့လူရသလားကြားကိုသွားပြီးတော့ကြားလေးလိမ်ပါတယ်နော်နော်တော်ကြားလာပြီးတော့ကြိုက်တာနော်ဦးကြားကိုလာပြီးတော့ကျွန်တော်တို့တိုင်တာတော်ကြားကိုဆုံးမထားပြီးနော်ကျွန်တော်ရဲ့သားလေးကိုစားသွားတယ်သွားပြောလို့ရလားဒါမှမဟုတ်ရှင်ခင်ဗျားတို့လူခွေကြီးကျွန်တော်တို့လည်းလူခွေကြီးဆိုတာတွင်တွင်អော်လာတဲ့လူကြီးပါဗျနော်ကျွန်တော်ပြောပြမယ်ဒီအချိန်မှာကျွန်တော်တို့ကရန်သူနဲ့ငါလူဆိုတဲ့ဟာကိုကျွန်တော်တို့ကပြောချင်လို့အဲ့မှာလူခွင့်ရေးဆိုတာကကလေးခွင့်ရေးဖြစ်ဖြစ်မိန်းကလေးခွင့်ရေးဖြစ်ဖြစ်เนาะကျွန်တော်တို့ဟိုဂေးရိုက်ပဲဖြစ်ဖြစ်ဘာရိုက်ပဲဖြစ်ဖြစ်ဗျာတရိစံခွင့်ရေးပဲဖြစ်ဖြစ်ဗျာကျွန်တော်ပြောချင်တာကเนาะလူခွင့်ရေးဆိုတာကလူခွင့်ရေးဗျာเนาะတိုင်းပြည်တိုင်းမှာတိုင်းပြည်တိုင်းမှာကျွန်တော်ပြောပြမယ်ဗျာလူခွင့်ရေးဆိုတာအပီပီဆိုင်ရာလူခွင့်ရေးကြီးညာစာတန်းကခင်ဗျားတို့ဘယ်နှခုနှစ်ကထွက်တယ်လို့ထင်လဲလူခွင့်ရေးဆိုတဲ့ပုံကိုယ်ဒီကျွန်တော်အားထားလေးမေးချင်တယ်เนาะUDHR ဆိုတဲ့ APP ဆိုင်ရာလူခွေကြီးညာစာတန်းဆိုတာကကဘာပေါ်မှာတခုတည်းရှိတယ်လို့ထင်လို့ရှိရင်ခင်ဗျားတို့အဲ့ဒါဆိုစာအများကြီးဖတ်ဖို့လိုဦးမယ်အဲ့တော့လူခွေကြီးတမားတွေကျွန်တော်ပြောတာပါကျွန်တော်တို့လည်းလူခွေကြီးတမားတွေပါလူခွေကြီးဆိုတဲ့ဟာဒီကိုကျွန်တော်တို့ကလေးစားလိုက်နာတဲ့ဟာဒီကိုကျွန်တော်တို့လက်ခံပါတယ်နော်လေးစားလက်ခံတာတွေလက်ခံပါတယ်တော့ကျွန်တော်ပြောချင်တာက1948ခုနှစ်ကနော်အဲ့မှာအပီပီဆိုင်ရာလူခွေကြီးကြီးညာစတဲ့ဆိုရယ် UDHR ကကဘာပေါ်မှာတခုတည်းမဟုတ်ဘူးနော်အဲ့ဒီနော်ကျွန်တော်ဘာသာရေးရကျွန်တော်မပြောဘူးနော်အဲ့ဒီခုနက UDHR ဆိုတာကနော်အစ္စလာမ်တွေအတွက်မသင့်တော်ဘူးဆိုပြီးတော့အပီပီဆိုင်ရာနော်အစ္စလာမ်ရဲ့လူအခွင့်ရေးကြီးညာစတဲ့ဆိုတာတည်တန့်ရှိတယ်ဆိုတာကိုခင်ဗျားတို့ခုနကရေးတဲ့တော့ပြောတဲ့လူတွေသိသလားဆိုတော့ကျွန်တော်မေးခွန်းထုတ်ပြစီเนาะအဲ့တော့လူခွေရေးကြီးညာစာတန်းတော့တစ်ခုရှိတယ်เนาะနောက်တစ်ခုကဘာပေါ်မှာချက်ချင်းညီเนาะ Red Cross เนาะအဲ့ဒါကတစ်ဖွဲ့အဲ့ဒီ Cross ဆိုတာကခရိယံကိုကိုးစားပြုလို့ဆိုပြီးတော့ငါတို့မွတ်စလင်တွေနဲ့မသင့်တော်ဘူးဆိုပြီးတော့လာချန်းဒီဆိုတာကတစ်ဖွဲ့အဲ့တော့ကျွန်တော်တို့လူသားကိုကယ်တာတော့မှနှစ်မျိုးရှိတယ်เนาะကြက်ချင်ကြီးကကြက်ချင်ကြီးတသက်လာချန်ကြီးကလာချန်ကြီးတသက်အဲ့ဒါကောမအပီပီနဲ့ဆိုင်ရာကြက်ချင်ကြီးများအဖွဲ့ဆိုတာတသက်အဲ့ဒါမှအပီပီဆိုင်ရာကြက်ချင်ကြီးနဲ့လာချန်ကြီးများအဖွဲ့ဆိုတာတသက်နှစ်ဖွဲ့ရှိတယ်နော်အဲ့တော့လူခွင့်ရေးဆိုတာကလေကျွန်တော်ပြောမယ်ဆိုရင်ကိုယ့်ရဲ့သတ်မှတ်ထားတဲ့စံချိန်စံနှုန်းပေါ်မှာပဲမူတည်တာနော်ကျွန်တော်တို့မြန်မာပြည်မှာတခိုးတယောက်ကိုအင်္ဂလိပ်လက်ထက်ကပဲဖြစ်ဖြစ်ယခုအချိန်မှာပဲဖြစ်ဖြစ်နော်ခိုးလို့ရှိရင်ခိုးမှုနဲ့ကျွန်တော်တို့ကထောင်ချတယ်နော်အပြစ်ပေးတယ်တော်တော်အရှိအလက်ပိုင်းကတချို့တိုက်ပြီဒီမှာခိုးရင်လက်ဖြတ်ခွင့်ရှိတယ်နော်အဲ့ဒါသူတို့နိုင်ငံဥပဒေအဲ့ဒါကသူတို့ရဲ့ကြီးညာစတဲ့မှာလဲဒါပြတ်ထားပြီးသားအဲ့တော့ဒါကိုကျွန်တော်တို့ကကန့်ကွက်မှာလားနော်ပြောလို့ရှိရင်ကျွန်တော်တို့ကအများကြီးတွေကြေပြန့်ကုန်တော့မယ်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်ဆက်သွားမယ်ရန်သူကဒီလောက်စိုးဝါးရက်စက်တဲ့ဟာကြီးဖြစ်နေပြီဆိုရင်ကျွန်တော်တို့ကလည်းစစ်ဖြစ်နေတယ်ဆိုတဲ့ဟာကိုစစ်ဖြစ်နေသည်အဲ့ဒီစစ်ဖြစ်နေသည်ဆိုတော့ကျွန်တော်တို့ကလက်ခံရမယ်ကျွန်တော်တို့ဘာဖြစ်နေလဲကျွန်တော်တို့စစ်ဖြစ်နေတယ်စစ်မှာရန်သူနဲ့ငါလူနဲ့နှမျိုးပဲရှိတယ်စစ်ကစစ်ဖြစ်နေတယ်ဆိုရင်ရန်သူကိုဘလုံးနည်းနဲ့ချေမုန်းချေမုန်းတရားတယ်အဲ့တော့ရန်သူဆိုတဲ့နေရာမှာရန်သူတိပတ်မဟုတ်ဘူးရန်သူရဲ့ဓာတ်တိုင်နေရန်သူရဲ့အတိုက်ဝန်းနေတော့ရန်သူရဲ့နော်အကုတ်လုံးအကုတ်လုံးမဲ့ဗျာအကုတ်လုံးမဲ့ဗျာနော်ရန်သူရဲ့အကုတ်လုံးမဲ့ဗျာဘာကိုရှင်းလို့ရဤအဲ့တော့ကျွန်တော်တို့ဒေါ်လာရင်းအဆောက်ပြန်သွားမယ်အဲ့ဒေါ်လာရင်းအဆမှာကျွန်တော်တို့ညနော် never land လောကမလား violent လောကမလားနော်စစ်တဲ့နန်းဒီပဲသွားတက်မလားအဲ့ဒါမျိုးနဲ့ချိန်ကုန်ခဲ့ဘူးတယ်တွေးဝေးစီအောင်ဒီချိန်မှာကျွန်တော်တို့ဘဒူးမနော်ရှင်းသီးတွေမကြွေးနဲ့မလုပ်ပါနဲ့နော်ကျွန်တော်ဒါကိုတင်ပြပြစီနော်ကျွန်တော်တင်ပြပြစီကျွန်တော်တို့တင်ပြပြစီပြတ်သားဖို့လူတွေရန်သူကိုရန်သူလိုမြင်ဖို့လူတွေနော်မွေပွဲကအကောင်ကြီးကကြိုက်လဲသေးတာပဲအကောင်သေးကကြိုက်လဲသေးတာပဲ
ရန်သူကိုရန်သူလိုမြင်ဖို့လိုတယ်။ရန်သူဆိုတာက define ကကျွန်တော်တို့လုပ်ရမယ်။နော်ဘာတွေကရန်သူတွေလဲ။ကိုကမြင်အောင်ကြည့်ရမယ်နော်။ဟုတ်ပြီ။စစ်ကဲဥပဒေသားမှာနှမျိုးပဲရှိတယ်။ရန်သူကိုကိုကရှင်းရှင်းမရှင်းရန်သူကကိုကိုရှင်းလိုက်မယ်။အဲ့တော့စစ်ဖြစ်နေတယ်ဆိုတာကိုပြည်သူတွေလက်ခံပါသလား။စစ်ဖြစ်နေတယ်ဆိုတာကိုလက်ခံပါသလား။ပြည်တွင်းစစ်ဖြစ်ဖြစ်ဗာစစ်ဖြစ်ဖြစ်ဗျာစစ်ကြီးဖြစ်နေတယ်။နော်ကျွန်တော်တို့ကဟုတ်ပါကကဘာပေါ်မှာနော်အလွန်ဆိုးဝါးရက်ဆက်ရုပ်မှာကြမ်းကြုတ်အတန်းကြတဲ့မအားလစစ်ခွေးတတိုက်နဲ့ကျွန်တော်တို့နဲ့စစ်ဖြစ်နေအဲ့ဒါကိုလက်ခံပါလားနော်ဒါကိုကျွန်တော်တင်ပြကြတယ်အဲ့တော့ကျွန်တော်တို့စစ်ဖြစ်နေတယ်ဟုတ်ပါသလားပြည်သူတွေကျွန်တော်တို့စစ်ဖြစ်နေပါသလားကျွန်တော်တို့စစ်ဖြစ်နေတယ်နော်အဲ့တော့စစ်ဖြစ်နေပြီဆိုရင်ကျွန်တော်တို့စစ်ဟာစစ်ပဲအဲ့တော့ဟိုဘက်နဲ့ဒီဘက်နဲ့နှစ်ဖက်ပဲရှိတယ်စစ်ကစစ်ပဲအဲ့တော့ဟုတ်ပြီစစ်အကြောင်းပြောပြီဆိုရင်ကျွန်တော်ပြောချင်တာကအဲ့ဒါကျွန်တော်တို့ကပွဲကနေရလားရုပ်ရှင်ရိုက်နေရလားကျွန်တော်တစ်ချက်ပြောဟုတ်ပါတယ်ကျွန်တော်တို့ဟုတ်တယ်နော်အဲ့တော့စစ်ဖြစ်နေတယ်ဆိုရင်ကျွန်တော်တင်ပြချင်တယ်နော်ကျွန်တော်တို့ကလောလောဆယ်ရုပ်ရှင်ရိုက်နေတာလားရုပ်ရှင်ရိုက်နေတာလားရုပ်ရှင်ရိုက်နေတယ်ဆိုလို့ရှိရင်တော့ဟုတ်ပြီရုပ်ရှင်ထဲမှာဟောလိဝုဒ်ကားတွေအကြောင်းကျွန်တော်ပြောပြမယ်အဲ့တော့ကျွန်တော်ခုနကပြောခြင်းနဲ့ဒသနတွေပေါ့ဗျာเนาะကျွန်တော်ငကိုတွေကကျွန်တော်ရှေ့မှာစကားပလင်ခံထားပါတယ်ဗီဒီယိုစစ်ကြီးဖြစ်နေရလက်ခံပါတယ်တဲ့เนาะကျွန်တော်ဒီနေ့ live ကနည်းနည်းလေးရှိမှာကျွန်တော်စကားပလင်ခံထားပါတယ်ကြည်လျောင်ဆွေးနွေးကြဖို့လိုတယ်ကျွန်တော်တို့သဘောထားအမြင်တွေရှင်းလင်းဖို့လိုတယ်နော်ရန်သူကိုကျွန်တော်တို့ကအကြောက်တရားသွင်းရမယ်ရန်သူကိုခွင့်မလွတ်ဘူးသွေးကျွေးမှာဆွေးနွေးစရာမရှိဘူးရန်ငါစီးပြတ်ကြမယ်ဆိုရင်ဘလို့ပြတ်ကြမှာလဲအဲ့ဒါကိုကျွန်တော်တို့ရှင်းဖို့လိုတယ်ရှင်းဖို့လိုတယ်အဲ့တော့ဗျာအနည်းဆုံးဗျာကိုယ့်အချင်းချင်းခြေထိုးခံနေတာဒီနောက်ကျိုးဓာတ်နဲ့ထိုးတာဒီနံပါတ်တက်ပြီးတော့တိုက်ခိုက်နေရတာကမှားတယ်နော်ဒီအချိန်မှာရန်သူအားရမလုပ်ရဘူးနော်မလုတ်ရဘူးမားတယ်မားတယ်မလုတ်ရဘူးကျွန်တော်အဲ့ဒါကိုဒဲ့ပြောချင်တယ်သိလားအဲ့ဒါဒဲ့ပြောချင်တယ်ကျွန်တော်အသက်ထားတာအသက်ထားတာကျွန်တော်တချို့ကိစ္စတွေနော်ကျွန်တော် ICJ အကြောင်းနဲ့ပြောနေနော်ကျွန်တော်ဥပဒေကိုဖတ်နေတာကြာပြီဗျသိလားတော်တော်ကြာပြီကြာပြီဆိုတော့ကျွန်တော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ ICC တို့ ICJ တို့ကိစ္စတွေကသူတို့တွေဗျာဘာမှမစိုးစားခင်တည်းကကျွန်တော်တို့သိနေတယ်เนาะဘယ်သူတွေကနေစပြီးတော့ဘယ်လိုလုပ်ခဲ့တယ် ICJ အတွက်ကိုပတ်စံရအောင်လို့ဘယ်ကနေပြီးတော့ကျွန်တော်တို့သွားတယ် sorry Arabia ကိုသွားတယ်လက်မှတ်ထိုးရတယ်เนาะဘယ်သူတွေကသွားတယ်ကျွန်တော်တို့အကုန်သိတယ်เนาะအဲ့ဒါကြောင့်မလို့ကျွန်တော်ပြောတယ်ခုတနေ့က2022မှာအဖြေထွက်လာတော့10နှစ်ကြာအောင်တို့စူးစမ်းခဲ့ရတယ်လို့ပြောတော့တချို့ကမဟုတ်သေးဘူးလေဖြစ်တာ2016 19မဟုတ်ဘူး2012ခရေကစူးစမ်းနေကြတာအမှန်တော့အဲ့မတိုက်ခင်တည်းကစူးစမ်းနေကြတာကြာပြီเนาะအဲ့တော့အင်္ဂလိပ်လိုဆိုရင်တော့ compounding effect လို့ခေါ်တယ်အစစ်စစ်စူးစမ်းလာချက်လို့ပေါ့နော်ဆိုလိုချင်တာကဗျာ1988ကစူးစမ်းခဲ့တယ်96ဖြစ်လာတယ်96ကြောင့် 2000 ဖြစ်တယ် 2000 ကြောင့် 2021 ဖြစ်တယ်ပေါ့ဒါအစစ်စစ်ပေါ့နော် compounding effect ပေါ့နော်အဲ့တော့ပြောချင်တာကနော်တချို့အဲ့ဒီ ICC တို့ ICJ တို့ကိစ္စတွေမှာကျွန်တော်ကမြင်သားသိထားတာတွေနော်မြင်သားသိထားတာအများကြီးရှိတယ်ဒါပေမဲ့ရန်သူအားရမှာဆိုလို့ကျွန်တော်ထုတ်မပြောဘူးနော်အဲ့ဒါကအသက်စီးထားတယ်လို့ခေါ်တယ်။နော်စီးထားတယ်လို့ခေါ်တာ။ထုတ်မပြောဘူး။ထုတ်မပြောဘူး။အဲ့တော့ကျွန်တော်ပြောချင်တာကဟုတ်ပြီကျွန်တော်တို့ဒီဒေါ်လာကြီးကိုတလေတည်းစီးတခီးတည်းသွားဆိုလို့ရှိရင်ကျွန်တော်တို့ကဗစက်ကလူကြောက်ကောင်းရွတ်လို့မရဘူးဗျ။ရန်သူကိုတိုက်တဲ့နေရာမှာနှီးပေါင်းစုံလူတွေဆိုလို့ရှိရင်အဲ့ဒီနှီးပေါင်းစုံကိုတံပိုးထားဖို့လိုတယ်။နော်အဲ့လိုမျိုးနှီးပေါင်းစုံသွားနေရင်နဲ့နော်ကိုတိုင်ကလည်းဝင်ပြီးတော့မလော်ရဲနော်လော်နေတဲ့လူကိုလည်းနောက်ကနောက်ကနေမေးလို့ရကဘလို့ဖြစ်တယ်ငါလို့ရကဘလို့ဖြစ်တယ်လို့မပြောနဲ့เนาะကျွန်တော်အဲ့ဒါကိုတင်ပြခြင်းလဲเนาะတင်ပြခြင်းလဲဆိုတော့အဲ့ဒါကအရေးကြီးတယ်เนาะအဲ့ဒါအရေးကြီးတယ်ဆိုတော့စစ်ဖြစ်နေတယ်ဆိုတာကိုကျွန်တော်တို့လက်ခံမယ်ဆိုရင်เนาะကျွန်တော်တို့ကစစ်ဖြစ်နေတာเนาะအဲ့တော့စစ်ဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့လက်ရှိဟုတ်တယ်เนาะဒေါ်လာရေးကလက်တွေ့ဆန်နဲ့အရှင်ရုပ်ရှင်လို့စိတ်ဝင်စားဖို့ကောင်းတယ်လေ
အဲဆရာထင်းညွန့်ကြီးကပြောတယ်နော်ကုလသမဂ္ဂလုံခြုံရေးကောင်စီတဲ့နင်တို့တစ်ချိန်လုံးရှုံချနေတဲ့ statement တွေကတိတ်နောက်ကျနေပါပြီတဲ့တကယ်တော့နင်တို့တွေလှုပ်တင်တာက R2B သို့မဟုတ်နော်မပြန်တန်းရပေါ့နော် no fly zone နဲ့လှုပ်ခဲ့ရမမှန်နဲ့စစ်ခွေးစကားတွေကိုအမျက်ဖြတ်တိုက်ကြတာနော်ရဲခွေးတွေက KTV တွေစက်ကြီးကောက်နော် share ပါတယ်တဲ့ဒါကြောင့်ဒီတိုင်း KTV မှာဒီကောင်တွေအများရှိတယ်ဌာနဆိုင်ရာကလူတွေကเออလူတွေဒီကောင်တွေနဲ့ဒေါက်တိုင်တွေရဲ့အဓိကစတဲ့ချာ KTV တွေပါတဲ့တခြားနေရာမှာထက် UG တွေတွေလုတ်တဲ့နေရာလို့မြင်ပါတယ်စကပုံရနောက်ခင်ကြဆွမယ်စာပို့လို့မရဘူးဟုတ်လားเออအဲ့ဒါဆိုရင်ကျွန်တော်ရဲ့ profile မှာလာပို့ပြเนาะအဲ့တော့ဗျာကျွန်တော်ပြောချင်တာကเนาะကျွန်တော်တို့ကလက်တွေ့ဖြစ်နေလက်တွေ့ဖြစ်နေဆိုတော့ကျွန်တော်တို့ကဟို Hollywood ရုပ်ရှင်တွေเนาะကျွန်တော်တို့ Rambo ကားတွေဒါမှမဟုတ်ရှင်လဲ BNN စစ်ပွဲတုန်းကအမေရိကန်ကပြန်ရိုက်တဲ့ကားတွေကိုကြည့်ပြီးတော့စိတ်ကူးမြင်ပါနဲ့ဗျသိလားဘာကြောင့်လဲဆိုတော့ဟိုရုပ်ရှင်တွေဟာနဲ့အပြင်ပါနဲ့ကဟိုတခြားစီဗျเนาะဆိုတော့ကျွန်တော်ပြောရမယ်ဆိုလို့ရှင် Genocide Convention တော့မှာအမေရိကန်ကလက်မှတ်ထိုးတာကမကြသေးပါဘူးဒါတော့မှ ratify လုပ်လားမလုပ်လားမသိကြဘူး ICCO တော့မှအမေရိကန်ကเนาะအတိမပြုတ်ခဲ့တာကတိတ်မကြသေးပါဘူးဗျเนาะဆိုတော့တခါတည်းကြလို့ရှင်တိုင်းပြည်တိုင်းတားပြည်တိုင်းကကိုဂျိုးစီးပွားကာကွယ်ရေးဝါဒပါဗျเนาะကျွန်တော်လို့ပြောလို့ရှိရင်မကောင်းဘူးဗျเนาะဆိုတော့အမေရိကန်ကိုယ်တိုင်ကလည်းသူတို့ကိုယ်တိုင် war crime တွေကို genocide တွေနေတော့သူတို့ရင်ဆိုင်နေရတယ်အများကြီးရှိတယ်ဗျเนาะဆိုတော့အဲ့တော့ပြောမကောင်းဘူးဗျဒါပေမဲ့အမေရိကန်ကဗီယက်နမ်မှာအာဖဂန်နစ္စတန်မှာအီရတ်မှာဘလောက်ထိအောင်ဘာတွေကျူးလွန်ထားလဲဆိုတာကိုခင်ဗျားတို့ခုနကเนาะလူခွင့်ရေးတို့เนาะဘာညာတို့ဘာတို့ပေါ့ဗျာလူကြားလို့တော့ကောင်းတယ်ပေါ့เนาะပြောတဲ့သူတွေသိလားသိလားသိလားအများကြီးရှိတယ်တော့အများကြီးရှိတယ်နော်အဲ့မှာအမေရိကန်ကလေခလေးနဲ့ခလေးလည်းမရှာဘူးခွေးလည်းမရှာဘူးလူကြီးလည်းမရှာဘူးလူငယ်လည်းမရှာဘူးနော်လူမျိုးလည်းမရှာဘူးဘာသာလည်းမရှာဘူးကျွန်တော်ကသိစီခြင်းတယ်အဲ့တော့ရန်သူကစစ်ကိုစစ်နဲ့တူအောင်တိုက်တယ်လို့အမေရိကန်ကလည်းသူတို့တကယ်နော်တကယ်သွားပြီးတော့သူတို့ရန်သူလို့သတ်မှတ်တဲ့ဟာတွေနဲ့သွားပြီးတော့စစ်တိုက်တဲ့အချိန်မှာသူတို့ကလည်းဘာမှမရှာဘူးလုတ်တယ်နော်ကျွန်တော်အဲ့ဒါလေးတော့သိစီခြင်းတယ်သိလားအဲ့ဒါလေးတော့သိစီခြင်းတယ်เนาะအဲ့ဒါကြောင့်မလို့တို့ genocide convention တို့เนาะနောက်တစ်ခါကျတော့ကျွန်တော်တို့ဒီ ICC တို့ဆိုတာအမေရိကန်ကလက်ခံခဲ့တာမှမဟုတ်တာပို့ပို့လည်းပြောရလို့ရှိရင်လေအဲ့တော့ပြောမယ်ဆိုလို့ရှိရင်လူကြားကောင်းအောင်ရေးတာတွေပြောတာတွေကလွယ်တယ်ဒါမှမဟုတ်ဒေါ်လာရေးတော့မကောင်းဘူးဗျเนาะဒေါ်လာရေးတော့မကောင်းဘူးအဲ့တော့ရုပ်ရှင်ထဲမှာဗျာရုပ်ရှင်ထဲမှာဗျာเนาะBNN စစ်ပွဲမှာတကယ်ရှုံးတာကအမေရိကန်ဒါပေမဲ့ရုပ်ရှင်ထဲမှာသူတို့ကပြန်ရိုက်တော့ဘာဖြစ်သလဲဆိုတော့အမေရိကန်ကြီးပဲနိုင်တယ်နိုင်တာမှဘလောက်ထိအောင်နိုင်သလဲဆိုတော့เนาะဟို BNN ကောင်းတွေကသူတို့ BNN လူမျိုးချင်းချင်းကိုရက်ဆက်ရုပ်မှာကောက်ကျစ်เนาะမဒိန်းချင်းပေါ့ဗျာသိရမလားအဲ့ဓာတွေကိုเนาะအဲ့ဓာတွေကိုအမေရိကန်စစ်သားကြီးတွေကเนาะဘလို့ကယ်ထုတ်ရအောင်ဘာဘလို့ဖြစ်ကြောင်းပေါ့ဗျာဒါတွေပြောရလို့ရတဲ့ဟာတွေရိုက်တာပေါ့အဲ့မှာမှသူတို့ကဘာတွေပြလဲဆိုတော့ကြည့်ကြည့်ဗျာအမေရိကန်စစ်ပွဲတော်တော်များများကြီးလိုက်အာဖဂန်မှာပဲကြည်မလားเนาะအာဖရိကမှာပဲကြည်မလားအရှေ့လေပိုင်းပဲကြည်မလားဗီယက်နမ်မှာပဲကြည်မလားတို့ရိုက်လိုက်လို့ရှိရင်เนาะနောက်ဆုံးဗျာကျွန်တော်တို့အာဖဂန်ရုပ်ရှင်တကားဆိုလို့ရှိရင်လည်းပါလေကျွန်တော်နာမည်တော်မိတ်သွားပါပြီเนาะသူကစိတ်ကြောင်းသားလीအဲ့ဒီဂျန်သူကိုအဲ့မှာတံပိုးကြီးပြတ်မှတ်ဗျာเนาะတံပိုးကြီးပြတ်မှတ်အဲ့ဒီကျွန်တော်တို့တာလီဘန်ခေါင်းဆောင်တံပိုးကြီးပြတ်မှတ်ကိုအမေရိကန်အထူးတပ်ဖွဲ့သွားပြီးတော့ရှင်းဖို့လုပ်တာရှင်းဖို့လုပ်တော့ရဟိုင်နဲ့သွားချတယ်နော်ရဲရင်တော့ချတယ်တွားချပြီးတဲ့အချိန်ကျတော့နော်သူအထူးကွန်မန်ဒိုပြားရှယ်သွားကြတယ်ဗျာအဲ့မှာနည်းနည်းလေးနဲ့သွားတယ်သွားပြီးလုံမလို့လုံတဲ့အချိန်မှာစိတ်ကြောင်းသားတွေရောခလေးတွေရောမိန်းမတွေရောတွေ့တဲ့အချိန်မှာနော်ဖောက်ခွဲပြင်းရင်ရရဲ့သားနဲ့အဲ့ဒီအပြစ်မဲ့ပြည်သူတွေကိုထိမှဆိုးလို့ဆိုပြီးတော့မဖောက်ခွဲခဲ့ပါဘူးဆိုတော့ဝါဒပြရုပ်ရှင်တော်ဟာမျိုးတွေ့ဘူးမှာပေါ့အဲ့ဒီဟာဒီပေါ်မှာခင်ဗျားတို့ဒီ feel good တွေမဖြစ်နေနဲ့မသားရနဲ့အပြစ်မှာသူတို့လုတ်เสียရှိတာကိုအကုန်လုတ်တယ်။ဒါပေမဲ့အမေရိကန်ကဗာပြလေးရှိလဲဆိုတော့เนาะကဘာကိုလွှမ်းမိုးထားတာဟောလိဝုဒ်နဲ့လွှမ်းမိုးထားတာเนาะဟောလိဝုဒ်နဲ့လွှမ်းမိုးထားတာအဲ့တော့ဗာလဲဆိုတော့เนาะဗာလဲဆိုတော့သူတို့အပြစ်မှာမလုတ်တဲ့သမ ्या ကိုရုပ်ရှင်ထဲမှာလုတ်ပြတယ်။ရုပ်ရှင်ထဲမှာမလုတ်သမ ्या ဒီအပြစ်မှာလုတ်တယ်အဲ့ဒါမှတ်ထားဗျ။အဲ့တော့တိုင်းပြည်တိုင်းကနောက်ဆုံးကြတော့ကိုဂျိုးစီးပွားကာကွယ်မူဝါဒငါရောက်တဲ့ပူရင်လူမစုရလို့လာအော်သွားတယ်
အဲ့ဒါဆိုရင်သူတို့တွေသတိထားပြသိလားရန်ကုန်မှာအခုမီးတွေဖြတ်နေတာတွေရောငါရောက်တဲ့မစုရလို့ပြောတာတွေရောသူတို့အဓိကတက်ကထားနေတာ UG တွေကိုအဓိကတက်ကထားနေတာနော်နော်အကူဂျိုးဆပ်ပိုင်ကျွန်တော်ခုနကပြောတဲ့ရုပ်ရှင်က12 stone ဆိုတဲ့ရုပ်ရှင်လားဟုတ်လားကျွန်တော်ကြည့်ဘူးတဲ့နာမည်မိသွားလို့ဗျနော်အဲ့မှာဗျရဟယ်နဲ့ချပီးလိုက်တယ်အဲ့မှာနောက်ဆုံးကြတော့ဗျအဲ့ဒါကိုညှာလိုက်ရလို့ပေါ့ဗျအဲ့တော့သူတို့ရဲ့မဟာအမေရိကန်စစ်သည်တော်ကြီးတွေဟာအမေရိကန်နိုင်ငံသားများ900ဆာရိတ်ခါနဲ့စီးပွားများတူလောင်ထားရန်တန်ယုံသတိပေးတယ်။တန်ယုံရေနောက်ကျနေပြီကျွန်တော်ပြည်သူတွေအကြေကြေရှိပြီသတိပေးနေတယ်လောက်ကြပါလောက်ကြပါနော်အဲ့တော့အမေရိကန်မဟာစစ်သည်တော်ကြီးတွေကနော်ခုနကမိမတွေခလေးတွေခွေးတွေစိတ်တွေနော်အပြစ်မဲ့ပြည်သူတွေရှိနေလို့ဘုံခွဲလိုက်ရင်လိုက်ရတယ်နော်နော်အဲ့ဒါကိုမလုတ်ဖဲနဲ့နော်မလုတ်ဖဲနဲ့မလုတ်ဖဲနဲ့လက်ဆောင်လိုက်တယ်ပေါ့ဗျာကျွန်တော်ပြပြမယ်ဗျနော်ကျွန်တော်ပြပြမယ်ရုပ်ရှင်ထဲမှာကောင်းတယ်အပြစ်မှာသူတို့အဲ့လိုမဟုတ်ဘူးပြောင်းပြန်လုပ်တယ်အတော့ဗျာနော်တစ်ချိန်ကြာလို့ရှိရင်နော်ကျွန်တော်တို့နိုင်ငံတော်ကြီးကဟုတ်ပါတယ် Federal Democracy ပြည်ထောင်စုကြီးနော်တကယ်ကိုလွတ်လပ်တဲ့တိုင်းပြည်ကြီးတွေတည်ဆောက်မှာဟုတ်တယ်လူ့ခွင့်ရေးတွေနော်တည်ဆောက်ကြမှာဟုတ်တယ်ဒါပေမဲ့လောလောဆယ်စစ်ဖြစ်နေတာဖြစ်တဲ့အတွက်ရုပ်ရှင်မဟုတ်ဘူးကျွန်တော်အဲ့ဒီတင်စကားပြီးကြတယ်အဲ့တော့စစ်ကိုစစ်နဲ့တူအောင်တိုက်ရမှာအဲ့တော့အဲ့စစ်ကိုစစ်နဲ့တူအောင်တိုက်တဲ့နေရာမင်းကိုဘကလုတ်တဲ့ဟာကြီးအထောက်ထားကြီးဓာတ်ပုံကြီးမထွက်လာစင်းနဲ့လုတ်เสียရှိတာလုတ်အကုန်တရတယ်အဲ့တော့ကိုဘကလုတ်လို့ရှိရင်လုတ်ဖို့လုံဆိုလို့ရှိရင်အချင်းချင်းမတိုက်ခိုက်နဲ့ချိန်မထိုးနဲ့နောက်ကျိုးဓာတ်နဲ့မထိုးနဲ့တီးဖို့เนาะလူခွေကျင်ညာစာတန်းနာမှာနှစ်ခုရှိတယ်ကဘာပေါ်မှာမသိသေးရင်သိအောင်လုပ်ပါ UDHR ဆိုတာတခုရှိတယ်เนาะ Universal Declaration of Islamic Human Rights ဆိုတာတခုတသက်ရှိတယ်သိအောင်လုပ်ပါဗျเนาะအဲ့တော့ခင်ဗျားတို့လူခွင့်ရေးနဲ့ညီအောင်ဆိုတာ UDHR လား UDIHR လားဘာကိုပြောချင်တာလဲအဲ့လေစဉ်းစားသိလားဥပဒေအကြောင်းအရာဆိုတော့ပြောမယ်ဆိုရင်အများကြီးပဲအများကြီးပဲတရားတည်ဆိုးကားတွေကြည့်ပြီးတော်လိုင်းလှုပ်ဖို့စဉ်းစားနေရလားမသိဘူးတဲ့မတိုက်ချင်မတိုက်ပဲနဲ့နိုင်ချင်နေပုံပဲတဲ့နော်အမေရိကန်ကဟီရိုရှိမားပေါ်ဒုတိယကမ္ဘာစစ်ကနော်နျူကလ িয়ার ဘုံကျဲချထားလိုက်တယ်နော်ပလဲစိတ်ကန်းကိုလာပြီးတိုက်လို့လက်တုံပြန်လို့နော်ကြည့်ကြည့်လိုက်အမေရိကန်ရိုက်တဲ့ရုပ်ရှင်တွေမှာကြည့်ကြည့်လိုက်တယ်ဒီမှာနော်ဆရာထေးညွန့်ကြီးကလာပြောပြတယ်အမေရိကန်ရိုက်တဲ့ရုပ်ရှင်တိုင်းမှာတဲ့နော်ထာနေ red indian တွေအကုန်လုံးက villain တွေပဲတဲ့အမှန်ပါတော့ villain ကသူနော်ထာနေ red indian တွေကနောက်ဆုံး genocide လို့ပြောလို့ရတယ်ခင်ဗျားတို့သိလားသူတို့လူမျိုးတုံးတပ်ဖြတ်ခံရတာဗျာသူတို့ကအင်ရှင်များအဲ့ဒါကြီးကိုအမေရိကန်နဲ့အမေရိကန်ဆိုတာယနေ့ဖြစ်လာတော့တိုင်းပြည်ပေါ့ဗျာလူမျိုးပေါင်းစုံကလာလူတာမတရားဒါပေမဲ့အနောက်တိုင်းရုပ်ရှင်တွေမှာကြည့်လိုက်ကောင်းမွန်ရုပ်ရှင်တွေမှာကြည့်လိုက် Red Indian တွေကအကုန်လူဆိုးတွေအဲ့တော့ American ကကဘာကိုလွှမ်းမိုးထားတာက soft power လို့ခေါ်တယ်ခုနက Hollywood နဲ့လွှမ်းမိုးထားတာအဲ့ဒါလေးတွေကြည့်ပြီးတော့ figure တွေမဖြစ်နဲ့လက်တွေ့ပြော practical ပြော pragmatic ပြော general နဲ့ပြောအဲ့တော့စစ်ဖြစ်နေတယ်ဆိုတာလက်ခံလားလက်ခံနေဆိုရင်စစ်ကိုစစ်နဲ့တူအောင်တိုက်ရမယ်စစ်ကိုစစ်နဲ့တူအောင်တိုက်ရမယ်စစ်မှာနိုင်ဖို့အဓိကစစ်မှာရန်သူနဲ့ငါလူနှမျိုးပဲရှိတယ်ကျွန်တော်တို့ခုနကတော်ရင်ဥပဒေပဲပြောပြောဟမ်မူရာဘီရဲ့ကိုဒ်ဥပဒေပဲပြောပြောနိုင်ဖို့ကအဓိကမီးဆိုတာကလောင်တက်တယ်အစိတ်ဆိုတာကရှိတယ်မွေပွေးအကောင်ကြီးကြီးသေးသေးရန်သူနဲ့ငါလူနှမျိုးပဲရှိတယ်ဒါဒီကိုနားလေထားရင်ခုနကလူဟာမျိုးတွေပဲပြောနေတော့တခင်အောင်ဆန်းကဘယ်တော့မှဘာဖြစ်တယ်ဒီမပြောတော့ဒေါ်အောင်ဆန်းစုကြည်ကဘယ်တော့မှဘာဖြစ်တယ်မပြောဘူးဒီအချိန်မှမပြောဘူးဟုတ်ပြီတစ်ချိန်ကြာရင်ကျွန်တော်တို့ပြောမယ်ပြောဘောင်နေကပြောကြမယ်စီးစနစ်နဲ့ပြောကြမယ်ဂျန်နယ်လနဲ့ပြောကြမယ်ပါလီမန်ထဲမှာပြောကြမယ်အဆမ်ဘလီမှာပြောကြမယ်ပြောဒီအချိန်မှခဏလေးအောက်ထားအဲ့ဒါအက်သစ်လို့ခေါ်တယ်စီးလို့ခေါ်တယ်သက်စာရှိမှုလို့ခေါ်တယ်ဒ
ဒီချိန်မှာအရေးကြီးဆုံးကဘုံရန်သူကိုတိုက်ဖို့ဆိုတာမေ့လို့မရဒီချိန်မှာပါစနယ်တွေကိုမေ့ထားလိုက်နော်ပုပ်ပလီကကိုရေးကိုယ်တာတွေမေ့ထားလိုက်ဒီချိန်မှာစစ်တပ်ကလွတ်တဲ့ဟာမျိုးတွေပေါ့စစ်တပ်ကမလုပ်လဲနာမည်ကြီးတဲ့လူတွေဆယ်လီတွေပေါ့ဗျာအထူးသဖြင့်လိုက်တိုက်ခိုက်တယ်နိုင်ငံရေးကနာမည်ကြီးကြီးနော်ဖန်ရေးစင်ကနာမည်ကြီးကြီးဘာကြောင့်လဲဆိုတော့ဒါက follower ရှာနီးတမျိုးဗျာအောက်တန်းကျတဲ့ follower ရှာနီးပေါ့သူတို့ကိုသွားတိုက်ခိုက်ပြီးတော့မှသူတို့ကိုသွားတိုက်ခိုက်ပြီးတော့မှလူတွေကမြင်တွေ့တဲ့အခါမှာနော် share ကြရင်းနဲ့ follower ရှာတာအဲ့ဒါအောက်တန်းကျတယ်မလုပ်အောင်ကိုယ်စွမ်းစားနဲ့ကိုလုပ်ကိုယ့်ရဲ့ ID ကိုတည်ဆောက်ခင်ဗျားတို့တွေအဲ့လိုမျိုးသွားလုပ်လို့ရှိရင်ခင်ဗျားတို့လည်းစစ်ခွေးနဲ့တူတူပဲနောက်တစ်ခုရှိသေးတယ်နော်စစ်ခွေးတွေကကိုယ့်ဘက်ကလူတွေကို troll တယ်လုတ်တယ်အဲ့ဒါကိုဝိုင်းပြီးတော့ရှယ်ပြီးပွဲခါနေတဲ့လူတွေကလည်းရှိသေးတယ်ခင်ဗျားတို့ကိုယ်ကိုစဉ်းစားရန်သူနဲ့မိတ်ဆွေနှစ်မျိုးပဲရှိတယ်ခင်ဗျားတို့ရန်သူကစစ်ခွေးဆိုလို့ရှိရင်ခင်ဗျားတို့ကရန်သူကလုတ်ထားတဲ့ဟာကိုဝိုင်းရှယ်ပြီးတော့ဝိုင်းထရောနေတာလေခင်ဗျားရန်သူလူဖြစ်သွားပြီရန်သူအကျိုးစီးပွားအတွက်လုတ်သွားပြီရန်သူပြက်တာထိသွားပြီမမင်းနဲ့နှစ်ခုပဲရှိတယ်ရန်သူနဲ့ကိုယ်လူနှစ်မျိုးပဲရှိတယ်စက်ကိုအေးအေးလေးထားပြီးစဉ်းစား။ဦးနောက်ကိုအေးအေးလေးထားပြီးစဉ်းစား။တွေးကိုအေးအေးလေးထားပြီးစဉ်းစား။လောကကြီးပါလောလောဆယ်စစ်ဖြစ်နေတဲ့အချိန်စစ်ဥပဒေပဲရှိတယ်။ကြားရဲ့ရှိမှခင်ဗျားတို့ကြားကတော်ကရောက်နေတဲ့အချိန်မှာကျွန်တော်ဟာငါးပါးတီလာလဲလုံပါတယ်။နော်ကျွန်တော်က vegetarian ပါ။ခင်ဗျားတို့ကြားမျိုးကြားနယ်တွေနဲ့ကျွန်တော်တို့နဲ့ဘယ်တော့မှယဉ်ကျေးညာနာမရှိပါဘူး။ကျွန်တော်ကလူအခွင့်အရေးတွေလည်းလေးစားလိုက်နေသူဖြစ်ပါတယ်။ဒါကြောင့်ကိုကိုကြားကြီးရဲ့ကျွန်တော်ကိုမစားပါနဲ့လို့သွားပြောလိ။သွားပြောကြီး။နော်။သွားပြောကြီး။နောက်တစ်ခု။နော်။ရန်ကုန်တိုင်းတစ်တိုင်းလုံးတွင်ညမထွက်အမိတ်များတက်တန်းတူည7နာရီမှနနက်4နာရီအထိကာဖျူးအမိတ်ဆက်လက်ထွက်။ကျွန်တော်တို့ယူချက်တွေသတိထားပါ။ပြပြပြောက်ကြတွေသတိထားပါ။သူတို့ဘက်ကလည်းစည်ရေးအချိန်ပြင်လာတာပါကျွန်တော်တို့ဒီနေ့ NUG သမရကြီးเนาะဒူဝါလက်ရှိလာနိုင်ငံတော်အခြေပြအရေးပေါ်မိန်ကွန်းပြီးခဲ့တဲ့ရက်ပိုင်းကကျွန်တော်တို့အာဇာနည်ပြည်ရဲကောင်တွေကိုထောင်ထဲမှာမတရားတပ်ဖြတ်မှုเนาะဒီဘော်ဒီပေါ်မှာပြည်သူတွေရဲ့စူလာတဲ့သွေးတွေတိုက်ပြည်ရဲ့ဖြစ်ပေါ်လာတဲ့အထွေထွေအကျက်တဲဒီအနေအထားတွေကပောက်ကွဲထွက်တော့မယ်ကျွန်တော်တို့ချိန်ကိုက်ဘုံကြီးလို့ဖြစ်နေပြီအဲ့တော့ရန်သူကလည်းကျွန်တော်တို့ကိုသတင်းပေးလာတယ်ရှိတယ်။အရက်ဝတ်တည်နဲ့နော်နေရာတကာမှာသူတို့ရှိတယ်။အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုတော့သတိရှိရမယ်အသိရှိရမယ်။ဒါပြင်ရန်သူကတိုက်ခေါင်မိုးတွေပေါ်မှာစနိုက်ပါတွေနဲ့နေရာယူထားတယ်ဆိုတော့ကျွန်တော်တို့သတင်းတွေကြားတယ်။နောက်တစ်ခုကနော်ရန်သူတွေကမြို့ပြတွေကိုနော်ကျွန်တော်တို့ကြားတယ်မြောက်ကလာတာကီတာမြောက်တကူနော်မြို့ပြတွေကယူဂျီတွေကိုနော်တော်တော်လေးကိုသူတို့လိုက်ပြီးတော့အညိုတကြီးနဲ့လှုပ်ဖို့အစီအစဉ်ရှိတယ်။အဲ့တော့ကျွန်တော်တို့ပြည်သူတွေကကျွန်တော်ရှေ့မှာတင်ပြခဲ့သလိုရန်သူနဲ့ငါလူနှစ်မျိုးပဲရှိတဲ့အတွက်ကျွန်တော်တို့ကငါလူပါ။မြို့ပြပြောက်ကြားတွေကငါလူပါ။ဒါကြောင့်မလို့ငါလူတွေကိုငါတို့အချင်းချင်းကဲကြပါ၊ကူကြပါ၊ကာကြပါ။ငါလူအချင်းချင်းချိန်မထိုးပါနဲ့၊ချိန်မခံပါနဲ့၊နောက်ကျိုးဓာတ်နဲ့မထိုးပါနဲ့။ကာဗွန်တိုင်အောက်ဆိုက်တွေမလုပ်ကြပါနဲ့။နော်အဲ့တော့ကျွန်တော်တို့ကစစ်ဖြစ်နေတာစစ်ဖြစ်နေတော့နောက်တစ်ခုကျွန်တော်ပြောမယ်ဟောလိဝုဒ်ရုပ်ရှင်တွေကြည့်ပြီးတော့လဲဖီးမတက်နဲ့နောက်တစ်ခုကဘာကြောင့်လဲဆိုတော့ကျွန်တော်ဓာတ်ရီပြောနေတာရန်သူကဘာစီးဘာပေါဘာဓမ္မမှမလိုက်နာတဲ့ရန်သူကိုခင်ဗျားတို့ဘာလုပ်မလဲဘာလုပ်မလဲကျွန်တော်ပြောချင်တာအားအဲ့တော့ရန်သူကိုရန်သူတွေပြင်းထန်တဲ့တုံ့ပြန်မှုအဲ့တော့အဲ့ဒီတုံ့ပြန်မှုမှာအကြောက်တရားပါမယ်နော်ခွန်အားတွေပါမယ်နီးပေါင်းစုံပါမယ်အဲ့တော့ပါလာတပြန့်နီလန်တိုင်းကိုသုံးရမယ်တရားတွေတရားတွေအဲ့ဒါကိုကျွန်တော်ပြောချင်တယ်အဲ့တော့ဟောလိဝုဒ်ရုပ်ရှင်တွေဖတ်နော်ကျွန်တော်တို့စာဆိုတာကတခါကြောက်လို့ရှိရင်ကျွန်တော်ဖတ်ကြတယ်ဖတ်ကြရင်တော့ခုံမရောက်ဒီမရောက်လीဖတ်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဇင်းစစ်စစ်ဖြစ်တယ်เนาะအဲ့တော့
နောက်ဆုံးကြတော့ဆိုကရက်တီးကဘာပြောလဲဆိုတော့ငါလောကကြီးမှာသိတာတခုပဲရှိတယ်အဲ့ဒါငါဘာမှမသိသေးဘူးအဲ့တော့ကျွန်တော်တို့ကတခါတခါကြားလို့ရှိရင်အနိုင်ဆုံးတော့အသက်တွေတော့ထားကြဖို့လိုတယ်အချင်းချင်းကြားမှာနော်ဘိုင်နေကြီးတွေနဲ့နော်ရေးတာစော်တာတွေကဒီချိန်မလုပ်ကြနဲ့နော် live ကပဲပြောပြောနော် post ကပဲတင်တင်ဘိုင်နေကြီးတွေမလုပ်ကြနဲ့အဲ့ဒါမှားတယ်အဲ့ဒါရန်သူအားရအောင်လုပ်တာအဲ့တော့ရန်သူအားရအောင်လုပ်တာကရန်သူဘက်ကမလုပ်လားမေကောင်ကထုတ်เสียရှိတယ်ခမရတို့ကရန်သူဘက်ကလားဒါမှမဟုတ်ခမရတို့ကခွာထိုင်တာအယောင်မရှိတော့သူများလားရန်သူတော်လိုင်းမှာလောလောဆယ်ကနှစ်ပိုင်းပဲရှိတယ်နော်ရန်သူနဲ့ကခွာထိုင်လက်မခံဘူးဘောမလက်မခံဘူးနော်အဲ့တော့ကျွန်တော်ဆက်ပြောမယ်ကျွန်တော်တို့အခုမြန်မာပြည်ကစစ်ကြီးဖြစ်နေတာအာဇာပွဲမဟုတ်ဘူးအဲ့တော့အာဇာပွဲလို့စီကနေပေါင်ဒီလာမပြောနဲ့ကျွန်တော်ငငယ်ကလွတ်လပ်ရေးနေပွဲတွေမှာထုတ်စီးတိုးတယ်မလားဟမ်ထမရင်ပူတွေရောဟုတ်လားဟမ်ပြောတာရှိပါတယ်ဘာကြီးလည်းမသိရှိသေးတယ်เนาะကျွန်တော်ကငငယ်ကလေးကမြမတိုင်းတင်ဘူးတယ်63မောင်းအားတို့ဘာလို့เนาะ63မောင်းအားအခြေခံဘန်ဒူဘန်ရှိပေါ့နော်ကရာတေးလည်းကျွန်တော်နှစ်ပေါင်းများစွာသင်ဘူးတယ်ကရာတေးလာမှာတစ်မျိုးတည်းမဟုတ်ဘူးနှစ်မျိုးနော်ရှိုရိုဒန်ရောရှိုရိုဒန်ရောကျိုကျူရှင်ရောနှစ်မျိုးကွန်ထရိုးရောကွန်တက်ရောပေါ့ဗျာကျွန်တော်ကောင်းကောင်းသင်ဘူးတယ်နှစ်ပေါင်းများစွာကိုကျွန်တော်သင်ဘူးတယ်အဲ့တော့အဲ့ကရာတေးမှာလည်းစီးမြင်းနေရှိတယ်ပြိုင်ပွဲတွေလုပ်လို့ရှိရင်ရှိုရိုဒန်လားကျိုကျူရှင်လားစီးပြတ်မတူဘူးနောက်ကျွန်တော်တို့မြမလက်ဝေးတို့ဘာလို့တွေ့မှာမို့နော်မြမလက်ဝေးတို့မွေထိုင်းတို့အာဂါပွဲတွေဖြစ်တဲ့အတွက်စီးကန်းတွေရှိတယ်စီးမြင်းတွေရှိတယ်မွေထိုင်းရဲ့စီးမြင်းနဲ့မြမလက်ဝေးရဲ့စီးမြင်းနဲ့မတူဘူးမြမလက်ဝေးကလက်ပလာတရောင်သုံးတယ်နော်လက်ပလာမွေထိုင်းကတမျိုးအဲ့တော့မြမလက်ဝေးက standing fight ဒီလိုမတက်ရပြီးချတယ်ညမှာဆရာတဆူပဲမွေထိုင်းနဲ့ထုံနည်းလကောင်းပါပဲဒါပေမဲ့ MMA ဆိုတာတည်တန်းရှိသေးတယ်နော် Mixed Martial Art ပေါ့ဗျာနော်အောင်လာလို့ဆိုတဲ့ဟာပေါ့အဲ့မှာကြတော့ဘာလာလာရတယ်ဒေါင်းလို့ရတယ်ဂျိုဂျစ်ဆုနဲ့ချမလားနော်ဂျိုဂျစ်ဆုတော့မှ Brazilian ဂျိုဂျစ်ဆုလားနော်ကရာတေးလားအကုန်ရတယ်တိုင်ပေါင်းစုံပေါ့ဗျာပြိုင်ပွဲကျွန်တော်တို့ကစီမံတမထားလို့မရဘူးနော်ကျွန်တော်တို့ကမြန်မာလက်ဝဲမှာဆိုမြန်မာလက်ဝဲစီမင်းနဲ့တိုက်ရတယ်ကျွန်တော်တို့ကဒီအချိန်မှာရန်ကုန်နိုင်ဘိုးကဘလို့ပဲဖြစ်ဖြစ်လောက်ရမယ်ဆိုတဲ့ဟာနော်အဲ့ဒါတိတ်အရေးကြီးတယ်အဲ့တော့အားစားပွဲမဟုတ်ဘူးကျွန်တော်တို့ကဘောလုံးကန်နေတာမဟုတ်ဘူးဘောလုံးပွဲမှာလဲဟိုဘက်မှာဒီဘက်မှာအနီကက်တွေအဝါကက်တွေရှိတယ်ကျွန်တော်တို့အားလုံးမရှိဘူးအဲ့တော့အားစားပွဲလည်းမဟုတ်ဘူးရုပ်ရှင်လည်းမဟုတ်ဘူးစိတ်ကူးရင်နေကြလည်းမဟုတ်ဘူးအဲ့တော့လက်တွေဖြစ်နေတဲ့အတွက်ရန်သူကိုနှံ့အောင်လှုပ်ဖို့ဘာလို့လို့တရားတွေအဲ့တော့ရန်သူနဲ့ငါလူနှမျိုးပဲရှိတဲ့အတွက်ရန်သူအားရအောင်အချင်းချင်းပြင်းတဲ့လူတွေစော်တဲ့လူတွေအကုန်လုံးလည်းမှားတယ်ဒီချိန်မှာအချင်းချင်းမလုပ်ရအောင်မကွဲရအောင်နော်အဲ့ဒါကိုကျွန်တော်ပြောပြချင်တယ်နော်ဆိုတော့ရန်ငါစီးပြတ်ကြဖို့ဆိုတော့အဲ့ဒါရန်ငါစီးပြတ်ကြဖို့ဆိုတော့အဲ့ဒါရန်ငါစီးပြတ်ကြဖို့ဆိုတော့အဲ့ဒါနော်နော်အဲ့တော့ရန်သူတွေကဘသူတွေလဲเนาะအုတ်ကြီးတွေရောဘောမတွေရောဒလန်တွေရောအကုန်လုံးပေါ့ဗျာเนาะအဲ့ဒါတွေအကုန်လုံးပေါ့เนาะဖိနှိပ်မှုကများလာလေလေအောင်မြင်မှုရဲ့အလံထိတ်ဆုံးမှရောက်ရှိလာလေလေအယမ်းမှန်ပါတယ်တဲ့เนาะအယမ်းမှန်ပါတယ်ခုတော့အချက်ချင်းပတ်ပြီးပြဿနာတွေရှာနေကြတာကြည့်ရတာစိတ်ညစ်လို့ဆရာစစ်ခွေးမင်းအောင်လိုင်းနဲ့အကြမ်းဖက်ကနျူကလ িয়ার လက်နက်ကိုရုရှားကနေရဖို့လုပ်နေတယ်အဲ့ဒါလीတော့ဖြေပြရစီသူတို့ရမှာမဟုတ်ဘူးเนาะရုရှားကသူတို့ကိုပြီးမှာမဟုတ်ဘူးဘာကြောင့်လဲဆိုတော့သူကပတ်စံမရှိတော့ပြီးမှာမဟုတ်ဘူးเนาะရန်သူကရှုံးနေလေလေအများများလေလေပါတဲ့အရှုံးများတဲ့သူကအများများပဲเนาะအမေရိကန်တွေဆိုတာကတကယ်တော့သူတို့ရဲ့ soft power ကြောင့်သာကဘာကြီးရဲ့စိတ်ဝင်စားမှုအခန်းတွေအမှန်ပါလေ UG တွေကိုတမင်အပြင်ခေါ်ထုတ်နေတာပါတဲ့လူတွေသွေးဆူအောင်လုပ်ပြီး UG ကိုကောက်ဖမ်းဖို့လုပ်နေတာပါမိလောက်မှစော်မှာပါတဲ့เนา
哎呀呀嘛，比别人大多个，大也是没办法的。啊，过夜的，就那路 zero 嘛，啥的，给不？hero 皮肤，人都我当叫喇叭皮，叫了一他妈的阿龙，啥的吃不阿的，喏。人都个过，刚说奥南京啊，对人比人的，啊，真正没比了这个，人家那栏杆的这个人皮皮你不没路跑的，你要这风呢 ，video 碰脚架的，压大白的。就那也跟他这个白相似呢，蛮鸡巴呢。那包面是吧？那包面是吧？喏，那包面是吧？说了，切个那么厚的了，对着了不？喏，那包面是吧？哎，老子喏，九九鲜鹅，喏，九九鲜鹅，九九鲜鹅，瘦肉酱，瘦肉酱，那么就落了块布了。你妈大爷，那包你见不着？喏，哎，老，就那表姐那个。这那路那是骗你的，你他个，那是骗你的，你他个，这那路个是骗你的，是骗你了。这那路啊，人都那个路，喏，那没有关系的。哎呦，人都个，这那人都不对嘞，哎呦，得翻了我们，人都个不对嘞，哎呀，个别别的大表爷啊们，老爷啊们，哎呦，哥哥们老爷爷呢嘛，都咪个老点钱嘛，前途没看呢。哎呦嘛，都咪个老点钱家了嘛，搞啥来？我们说不着。啊，看官子们说不着，那狗他妈找呢！哎呀，妈的，我真家的，不老话不，对吗？那这个就能不变没？那人家嘛，喏，那人家嘛，六年前那时候是的，就能吃表没？那人家嘛，六年前那时候是的，那人家嘛，那人家蔬菜都得留的是的，那人家蔬菜都得留的是的，表变没？喏，俺那个巴来说，那人家。那个六年前了，说那个巴来说了，那昂你的，那口袋里边少的，六家面的自家里边标的，外家外家标的，对外比较标的，隔壁里边标的，啊罗这边破烂流行，我家我弟另外那标的，啊罗，我把我家的路破，这边啊啊路牛，喏，啊那个六年前了那个。蔬菜那个意思了，巴来说了，他看昂山路都比你标了。不就某某某某某给你们啥个？标是也行，代表的，六是也行，代表看的。喏，哎着，地产嘛，你们那个老干嘛？喏，蔬菜那个意思嘛，这消息的，奶奶爸爸，叫他奶奶那种土木标了。阿拉路牛的个，那个那边嘛，那个老干嘛？路某来看的。奥数派在开进来看下的，喏，这要哪面啊？南京人来看下的，人多了都罗七枪叫的，阿拉六千阿些六寨，伢子嘛伢们，那都罗南京人也提着哎呀，那都成南京人 political career 啊，多么高，大比没，大比高就多，比都罗高就多。那年也是在那边留学，就那边那个土木标了，喏，土木标了，啊，那是外边的，哎，到就那标的那个人呢，就那路，这边刚上木白嘛，路路也刚刚上木白嘛，那年也出门白呢，晓吧？那年路那长大的晓吧？喏，喏，那年嘛，前几年的成龙去你的旅游，晓吗？叫那罗罗拉的，八个嘛道具嘛啥个，比都刚就着，比都个八路吧嘿，阿罗没有标的路，阿毛看也的路，过不阿个是人也的路，过也阿哪个个是人也的路，那口当个么长的路，尾巴嘛个么长的路，阿里刚上的就那罗路吧的，阿里刚上的就那罗路吧的，喏，阿罗叫那罗个。别别多大，阿拉没有路路过，乌沙木白来路的，罗尼巴的，喏，表啊看路是人，老尼的路的阿伯吧，这个罗底下的个罗阿妈，姑那个路路高上的也罗阿妈，啊，所以阿婆高上的也罗阿妈，把这罗阿妈来没？第一老公就要过乌沙阿妈哩，阿罗吉尼巴的吉纳巴的，可有么事呢？过不个来六十也罗，喏，六那钱哪罗么罗呢？过来标，都瞄来标开，
过来路怎么样来路开？可别太干了，别逼着。那地摊嘞，大嘞，路摊抢大路路啊了，路摊路得着。可把我们阿罗总路干嘞？对啦，那口子找那路干阿罗总没？喏，哎，到门口看啊，看的。哎，到门口不住嘛么看也不。南门西的路人，人家是不住嘛么看也不叫的。阿罗路家岗路，哎，大家老那的哈里里标价的，人家是啊。那口子也没哈里里标价的，喏。帮我们哈里里表家的，叫那罗人类罗吉那个，别打的钢筋木，别打的烂牛木，单位有眼木，单位看眼木，哎的，南安所在里家的罗的，叫那爸妈给我们三年表，国单位国路牛一转六点半的面，给压的说的，木娃拉爸妈一提比着，到了一内部，爸妈说老阿妹说的，得是个，哎，那时候阿老白呀没。你们说家老些，就那说招来米好，大爷，这老太们好，那那边人呢？欧美，搞不那二三十年，搞上你过来个表妹，大部分啥子也没有表妹，喏，就那那个对比下子呢？印度说那个高楼没好办法的，高楼印度呗，喏，印度呗高楼，印度个叫你要楼啊没说那个，印度我多比着，超慢慢，多比着，超慢慢，超超超呢，楼比较用的，印度我肯定都叫不啦。看见印度个多，就是我们这边这边家务，印度个没奥兰个，都也说没有米达族的，我们这边这边家务，印度没奥兰个，都也，那大的米的都年年的，我们这边这边家务嘞，大哥叫那罗地亚没，大哥叫那罗地亚没，阿罗大哥，对的说罗些嘞，比度个嘞表你的嘛，年纪别离，喏，比度个嘞，年纪表你的，阿罗叫那罗高山木果，对嘞叫那罗，他们那几个你比着。那路路前边门口出票了，就那九州的，比就那哪他妈，喏，九州的，那应该那个爷爷我们第六没有票的，就那路接受着呢，九州的，第一波比着就那路，他比着偏生就那个，比都过的人是个白白吧，印度过现在你阿爸谁能不阿滴个，印度过印度路尼玛切毛嘛，谁过谁路尼玛切毛嘛，阿拉过就那路比我家不路吧嘞，喏。所以说，俺老牛嘛，马后边呢，就那罗个，喏，保了些的威华人喏，什么皮肤，喏，什么皮肤，就那罗的威华路没压吧，喏，威华路没压吧不，就那罗六十也死掉过，别别打打六家嘛吧，喏，所以说，比如的就那德林贝塔的米哈吉贝，就那别别没的啦，就那别别没，就那别别没，喏，吃亏的一个，喏，阿古罗老师或者那个，喏。叫那瑞高上的股，喏，高上的股，喏，他们嘛，打不来的看嘛，比杜瑞西也得人出来哩，他妈追下来嘛啦，我十块不就输在讲你哩，没弄嘛呗，哪弄嘛呗，比杜拉斯西的嘛，不对，没弄嘛嘞，比杜拉斯西的，所以说，打的比我面面高，讲得的哈啥，偷来的是不是？俺比杜瑞也帮起进路嘞，俺那个比杜瑞也帮起进路嘞。谢谢你们哩！比杜的也南京木阿谁呢？谁看啥子的？他这个叫那个大路米哈布，大路米哈布，喏，俺那个叫那个拉克南木路嘞。那不哭啊！比杜的也一地家干慢呢哩，俺那个喏，俺都嘛被米达苏西的嘛，没弄嘛嘞米达苏西的，所以说，偷来的起码不就得打的米的绵绵的。喏，别讲嘛，这得说啥哟？阿拉没有表了来钱嘛，没看没眼来呢。可累得眼困一路，没有那么一困一路，六困一路，把路差完了嘞。哪里叫那路过路哪里的？喏，阿都阿一困一路着，没得么吃的，没东西的。喏，叫那来表钱呢？对啦，喏，八大爷叫你让叫那路没表呢？喏，阿么八大爷那不得表了来，年纪呗。阿们家鸡吧，阿们家鸡呗，喏，阿们家鸡呗，阿们家鸡呗，喏，对吗？那是这东西嘛，天天嘛别养的，喏，天天嘛别养的，喏，对啦，比如那个米皮嘛，把皮吃你嘞，把肉吃你嘞，把肉吃进的来说啥股？这那如果他当然信不住人哦，喏。曼德雷个欧吉瑞古宣布 ，Speak up 了，别把欧，
ရက်ကွက်တွေအစင်းစစ်နေတယ်လူတွေကလည်းမနေ့ကတော်တော်အစင်းတိုင်ကြတယ်ကျွန်တော်တို့လင်မယားနေရာစလုံးက CDM မှာဖမ်းဝင်းလည်းအထုတ်ခံရတယ်နော်အိမ်လည်းချိတ်ပိတ်ခံရတယ်ငါကငါဖြေလျှော့တယ်ဆိုတာအလကားပြောတာနော်တရားရုံးတွေကနှစ်ပတ်တခါအလုလောက်စာထုတ်နေတယ်ယူဂျီတွေကိုအုပ်ကြီးတွေကိုတက်ကထားခိုင်းပြပါသူတို့ကအရေးပါတယ်စစ်ခွေးရဲခွေးကသူတို့မပိုင်ရင်ဘာမှလုပ်မရဘူးအုတ်ကြီးတွေစီစီရင်တွေအကုန်ရှိတယ်ညရင်အကုန်ဆွဲခံရမှာ CDM တွေကမြို့ပေါ်မှာပဲအများစုနေတာပါမန္တလေးပြည်သူကသိမ့်မပါကြပါဘယ်ပြေးရမလဲမသိတော့ပါဗျာတဲ့အဲ့တော့ခင်ဗျားတို့ခွင့်လွှတ်ခြင်းနေခင်ဗျားတို့တိလာဟိုဟာတွေပြောနေကြတာဒီလိုကျွန်တော်တို့ business နေရတဲ့လူတွေတို့ကခင်ဗျားတို့ကကိုချင်းမစားတော့ဘူးလား6နှစ်သမီးလေးဟိုမှာအသက်ခံရတာခင်ဗျားတို့ကကိုချင်းမစားတော့ဘူးလားအဲ့တော့ခင်ဗျားတို့ကျွန်တော်တို့လူကြောက်အောင်ရွတ်တဲ့ဟာတွေရှိတယ်နော်သူမိုက်တလိုင်းနဲ့လိုက်မိုက်လို့ရှိရင်ဒီလောကလုံးကမောင်ကိုကြတော့မှာပေါ့လို့နော်နော်ဘယ်သူလည်းမသိရွတ်တယ်ဟိုလူကြောက်ကောင်းတဲ့ဟာရှိသေးတယ်နော်သူလှုပ်တဲ့နဲ့ကိုလှုပ်လို့ရှိရင်ဟိုတလုံးမြဒီလောကလုံးကဘလိုင်းနေဖြစ်ကုန်မှာတော့အဲ့လူကြောက်ကောင်းတယ်လက်တွေ့စစ်မြေမှာသုံးဝင်ဘူးအဲ့ဒါဒဲပဲလူကြောက်ကောင်းတယ်ဖတ်လို့ကောင်းတယ်စာလေးကြီးရေပျော်ရတယ်အဲ့ဒါကောင်းတယ်နော်လက်တွေ့အတုံးမှုဘူးကြလက်တွေ့မြေပြင်မှာစစ်ပြစစ်စစ်ဆိုတာကခမတ်ချွတ်မှာလို့ရှိရင်အသက်ပါမှာไอ้ฟรีโกเลดี้เยลโลပြောလို့လူတွေမရဘူးကို့ချင်းချင်းတွေခြေမထိုးကြနဲ့ဗျာမတိုက်ကြနဲ့ဗျာရန်သူကိုတိုက်ကြဗျာနောက်ကွယ်ရနေဒကြီးကြီးဗျာ1949တော့တော့ဘူဂျုံဆန်းကဘာလုပ်ခဲ့လဲ1955တော့ဘူဂျုံအောင်ဆန်းကဘာလုပ်ခဲ့လဲမလုပ်ကြပါနဲ့တော်ပါတော့အဲ့ဒေါ်အောင်ဆန်းစုကြည်ကတော့ဘာမလုပ်ကြပါနဲ့တော့တော်ကြပါတော့เนาะတက်တက်မမသွားပါရန်သူကဘုံရန်သူကိုတိုက်စမ်းပါရန်သူကနှမျိုးပဲရှိတယ်ရန်သူနဲ့ငါလူနှမျိုးပဲရှိတယ်လीခင်ဗျားတို့ရန်သူဘက်ကထရောရတယ်ရောရန်သူအားရအောင်တင်နေပြောနေတော့ခင်ဗျားတို့ကအဲ့ဒါရန်သူဖြစ်သွားပြီရန်သူရဲ့လူဖြစ်သွားပြီအဲ့ဒါကြောင့်အခုတက်ပြောနေရတာနော်နှစ်မျိုးပဲရှိတယ်နော်အဲ့တော့ခုနကလူမမယ်လေးတွေနိုးဆိုးအရွယ်လေးတွေအားစရန်သူကတတ်တာနော်ရန်သူမှဘာစီးမှမရှိဘူးနော်နောက်တစ်ခုဒီဟာပြကျွန်တော်နည်းနည်းလေးအရေးကြီးတယ်နော်ကျွန်တော်တင်ပြခြင်းတယ်အဲ့တော့ကတော့တရင်ဌာနတွေရဲ့တရင်နေနေဒူဘာရဲ့ကျွန်တော်ကိုပြည်သူတွေကတရင်လာပြီးတယ်ပေါ့ဗျာတို့တော့သူတို့ကဘယ်တရင်ဌာနကဆိုတာကိုနော်မပြောဘူးဩဟုတ်ပြီ line tire information ဆိုတဲ့ဟာကနေပြီးတော့လာပို့တာနော်ကိုဇီယာတော်နဲ့ကိုဂျင်မီတို့နေအိမ်များကိုစူပူတောင်းကျမှုတွင် line tire အုတ်ချုပ်ရေးမှုအတိုင်းဝိုင်းနဲ့ထန်းတပင်မြို့နယ်ရှိခြေရွာများမှစစ်တပ်ထောက်ခံသူများပါဝင်နေပါသည်ထန်းတပင်ရဲစခန်းတူရဲအုပ်ကောင်းမြတ်ဦးနှင့်တက်သားအချို့၎င်းစီပင်သားယွာယာအိမ်မူစာဖာအဟောင်းဂျပုထေးဝင်းနှင့်ယာအိမ်မူလူသစ်များစွာပါရှိလာသည်လိုင်းသားရမျိုးနေမှအပြင်ပဒံကြီးယွာအုတ်ကြီးနောက်လိုက်မြင့်သူတောင်တကုံ55 56ရက်ကွက်ယုံစရည်နှင့်နောက်လိုက်လူမိုက်များဆိုပြီးတော့เนาะသတင်းပြလာတယ်နောက်ထပ်သတင်းကတော့เนาะမနေ့ကကိုဇီယာတော်တို့ကိုဂျင်မီတို့ကိုနော်အနောက်ချက်ပြီးတဲ့ခွေးမသားတစ်သိုက်ရွှေပြည်သားမျိုးရွှေညာမောင်ကားမတိုင်အနီးဂျမ်ဖော့ဘာဒီဝင်ငွေစုငွေချေးအသင်းတာဝန်ခံနှင့်အပေါင်းပါများငါးမြင်းဆောင်လေးရွှေပုံရှိန်လမ်းမှရာအိမ်မူဦးစောသမီးမထေးရက်ကွက်ဥက္ကရကျော်ကျော်အောင်ဤအဖွဲ့တန်တင်း20ရက်ကွက်ဥက္ကရဟောင်းတင်ထေးအဖွဲ့ရိုးကြီးရွာသားစရဖရင်ထွန်းရွှေပြည်သားတန်ဖြူဆိုင်ကားမတိုင်မှဓာတ်ပုံဗီဒီယိုလင်းလင်းအုပ်ဖို့ရွာမြင်သိန်းနိုင်ဆိုဝင်အဖွဲ့တာဝင်းမှုမြင်းဆောင်15ရက်ကွက်ပန်းကျန်သုံးမှကလားနှင့်စည်ရဆိုးလေးပန်းကျန်နှင့်မှရာအိမ်မှုဘိုးဘိုးစာရဖမင်းမင်းဦး၎င်း၏ရောက်ကမတရေပေကျော်ထေးလဲကူးမြို့နယ်စာဘူးတောင်းရွာအနီးတပိတ်ကုန်းစစ်မှုထောင်အင်ယာမအုပ်ကြီးဘူကြီးနိုင်ထွန်းနဲ့အိယာနီအယိုးကိုက်များပါရှိကြောင်းလိုင်းသားရအင်ဖော်မေးရှင်းကသတင်းကိုကျွန်တော်ကလာပေးထားတယ်နော်ဆိုတော့အဲ့ဒါကိုကျွန်တော်ပြန်လည်တင်ပြခြင်းဖြစ်တယ်နော်အဲ့ဒီမှာနော်လိုင်းသားရအင်ဖော်မေးရှင်းအစစ်စစ်စုံစမ်းဖော်ထုတ်မှုတွေအရာယခုပုံပါရှိတဲ့သူတွေကနော်ဘလို့လို့တလဲဆိုတော့အများစုကထန်းတပင်မြို့နယ်အတွင်းရှိရိုးကြီးရိုးလေးဒေကုံပောက်တန်းရေဒင်းကုံချေးရွာအပါဝင်ဝါဒီယာချေးရွာမြန်မာမှာတရွာသုံးဦးနှုံးဖြင့်နနက်9နာရီမှာလာရောက်ခေါ်ဆောင်သွားတယ်လို့သိရတယ်တဲ့
နော်ကျွန်တော်ဒီသတင်းတွေကို record ဖြစ်အောင်လို့ကျွန်တော်အပန်နဲ့တခါတည်းတင်ပြတာပါနော်ဆိုတော့ဒါလေးကိုကျွန်တော်တင်ပြခြင်းလေဆိုတော့ကျွန်တော်တို့ဘက်ကဘယ်တော့မှမိသွားမှာမဟုတ်ဘူးလောက်เสียရရှိတာကိုကျွန်တော်တို့ကလောက်ရမှာနော်လောက်เสียရရှိတာကိုကျွန်တော်တို့လောက်ရမှာမပီသူတွေအပန်တွေကိုနားထောင်ကြည့်လိုက်အောင်နော်ဒီမှာနောက်ထပ်ပီသူတယောက်ကလာပြောထားတယ်ဆရာရဲစစ်ခွေးတွေအမြင့်ပြတ်ဖို့တော်လည်းအောင်မြင်ဖို့ကအချိန်တွေအသက်တွေဘဝတွေအများကြီးထပ်ပေးရအောင်မလားတဲ့စစ်ခွေးတွေဘက်ကလည်းအစွမ်းကုန်ရုတ်မာကြမှာပဲနော်ဆိုတော့ကျွန်တော်တို့ကနော်အသက်မထွက်မချင်းပြန်ခံတိုက်ရမှာတော်လည်းသက်တော်တွေဘက်ကလက်နက်ကောင်းဒီပြန်ကောင်းတဲ့ဖြည်းဖြည်းချင်းစိုးမှုနေမြေချက်တွေမယ်စစ်ခွေးတွေရဲ့ရပ်ပိုင်ခွင့်လှုပ်ဖန်ခွင့်တွေလှုပ်ရှားတဲ့မြေကိုကြီးမြတ်လာအောင်လုပ်ရမယ်အဲ့တော့တော်လည်းကအချိန်ကြာတာနဲ့အမျှနော်တော်လည်းအင်အားစုတွေဆွမ်းဆောင်မှုအပေါ်မူတည်တယ်စစ်တပ်ကိုဖျက်လေးဖျက်ပြန်လုံးရမှာဖြစ်တယ်စီးလုံးနေတဲ့အစုဖွဲ့ကိုအင်အားနဲ့အောင်ခွဲထုတ်ပြရမယ်အင်အားမပြတဲ့အချိန်မှာအချိန်ပေးပြီးတက်ရမယ်နော်ပြည်သူတွေလည်းအလူးလက်ခံရမယ်ငတ်မုတ်ခေါင်းပါတဲ့အထိဖြစ်လာနိုင်တယ်ရေလေးစရာကြီးပါတဲ့နော်ရေတက်ကကောင်တွေကုန်းပေါ်တက်ပြီးဖမ်းနေတယ်ငတ်လာပြီစိုက်ကူတွေရွက်ွက်တဲ့အထိအော်ဟစ်ဆဲဆိုဖမ်းစီတယ်မြောက်ကလာမင်္ဂလာတုံရွှေပြည်သားသင်ငန်းကျွန်းထောက်ကျန်တဲ့နော်ရန်ကုန်မြို့ဘုံတက်ဘုံပေါက်တိုင်းကို PDF လုပ်တယ်လို့ထင်နေသလားတဲ့ခွေးသားတွေသူတို့ကိုယ်တိုင်ခိုင်ထွဲမထိုင်ခွဲနေတာလည်းရှိတယ်တဲ့မြို့ပေါ်မှာမငြိမ်မလုံကြွေးရရလုံကြွေးရရဆိုပြီးတော့နေပြောင်းမခံရအောင်အယူကွက်နေနေကြပြီဆရာတဲ့ရှေ့တန်းထွက်ရမှာဆိုလို့နော်ရန်ကုန်ထုတ်ပြချက်အရတယ်ကတော့တဲ့နော်လုံမလုံတော့မသိဘူးခွေးတွေတော့ခြေရှုပ်နေပြီဆရာကြီးတဲ့အရက်ွက်တယ်များတယ်တဲ့ရန်ကုန်မြို့အဝင်ခိုက်တွေမှာလုံးကျွေးပူချထားတယ်တဲ့အခုအချိန်ကြီးကအပြင်ကလူထက်လက်နဲ့မဝင်အောင်အထက်ထက်ပိတ်ဆက်တယ်တဲ့အတွင်းထဲကယူကြီးတွေခြိုက်တလောက်ခွဲတကြိမ်တိလုံးမဖမ်းသေးပဲတောင်လွှတ်ထားသေးတယ်တဲ့လူစုံမဝင်စည်းတဲ့ဆရာတဲ့သတိထားမိလားတဲ့ခရမ်းသုံးကတန်လျင်ခေါင်းဆောင်တွေအားလုံးမိနေတယ်တဲ့မနေ့ကမြောက်တကုံယူကြီးရဲ့အခုညတာကိတပါသွားပြီတဲ့ရှင်းရှင်းပြောရရင် PDF ဖမ်းပွဲပဲဆရာကြီးတဲ့နော်လက်နဲ့ခရမ်းမြန်းမြန်းမပါဘဲနဲ့ဟိုဆက်ဒီဆက်တိနေလူစုံထဲအထိစောင့်နေတဲ့မျိုးပြလုံကြုံရေးကိုမြို့တိုင်းလူလူစီမံထားပုံရတယ်တဲ့เนาะဒါကဒါသတင်းပေးလာတာပေါ့เนาะဆိုတော့ဒီဟာတွေကပြည်သူတွေကသတင်းပေးပြီးပြည်သူကဖြစ်ချင်တဲ့စံနာတွေနောက်ဝင်ငွေရှာပေးနေတော့ဒေါက်တိုင်ကညာနာလျှက်ဆက်စီပင်เนาะတတ်တမ်းမထိုးတော့ကားများကိုလှဲကင်းရင်စီးစီကန်ထိတ်သိကနဲ့လိုက်ဖမ်းပြီးတော့ဒံွေရိုက်တည်နေတယ်ကားပေါ်မှာစီပင်မထက်တာရဲမော်တော်ဘီကယ်ကုန်ပါတယ်တဲ့เนาะဆိုတော့ဒါကပြည်သူရဲ့အကြံပြုချက်ဆိုလိုချင်တာကဗျာကျွန်တော်တို့ကရန်ကစီးပြရမယ်ဆိုလို့ရှိရင်အကုန်ကိုစီးပြရမှာเนาะကျွန်တော်တို့ကဟောလိဝုဒ်ဇာတ်ကားတွေနဲ့ကျွန်တော်တို့ကဖီဂယ်လုပ်နေလို့မရဘူးဒီအချိန်မှာဘုံရန်သူကိုကျွန်တော်တို့တိုက်ကြရမယ်ဆိုဘုံရန်သူကိုတိုက်ကြရမယ်เนาะအဲ့မှာပြတ်သားဖို့လိုတယ်အဲ့တော့ပြတ်သားဖို့လိုတဲ့အတွက်ကျွန်တော်တို့ကအားလုံးကเนาะပြတ်ပြတ်သားသားနဲ့ခေါင်းဆောင်မှုပေးခဲ့ရမယ်တောင်အာဖရိကနိုင်ငံမှာလူပြူလူမဲအခွင့်အရေးအတွက်ဒဏ်ထုဖို့ရပါလို့တိုက်တဲ့အချိန်မှာနယ်ဆင်မန်ဒဲလာကရန်သူဘက်ကပါတဲ့လူတွေအကုန်လုံးကိုနော်တာယာမာဓာတ်စီစွတ်ဖမ်းမိတဲ့လူတွေအကုန်လုံးကိုကြိုးထုတ်လေဘေးမှာစွတ်ပြီးတော့မခွဲခြားဘူးတော့ဘာမှမခွဲခြားဘူးတော့မီးရှို့တက်ခဲ့အဲ့ဒီဟိုဘက်ကအဖြူဘက်ကလုတ်တဲ့လူတွေအားလုံးမိသားစုတွေအကုန်အပါဝင်နေလို့မရအောင်လုပ်ခဲ့တယ်ပြန်ပြီးတမိုင်းကိုပြန်ဖတ်ကြည့်နယ်ဆင်မန်ဒဲလာဒီနေ့ဘာဖြစ်သလဲကဘာရဲ့ဟီးရိုးကြီးပါဗျာနယ်ဆင်မန်ဒဲလာကိုဘယ်သူမှအကြမ်းဖက်သမားလို့မပြောဘူးအဲ့ဒါကိုမြင်အောင်ကြည့်ကျွန်တော်တို့ကကျွန်တော်တို့နိုင်ဖို့အရေးကြီးတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီနေ့ခေါင်းဆောင်နေကျွန်တော်တို့ပြက်ပြက်သားသားနဲ့ပြောစေခြင်းနဲ့ပြောဖို့လိုတယ်လောက်ဖို့လိုတယ်ရန်ကစီးပြက်တယ်ဆိုတာကကျွန်တော်တို့တကယ်ကိုပြက်ဖို့လိုတယ်အဲ့ဒါကိုကျွန်တော်တင်ပြခြင်းနဲ့ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအားလုံးရန်ငါစည်းကိုအစုံတိပြတ်ကြမယ်နိုင်ငံရေးမှာတကယ်ကိုပြည်သူအထွက်ကိုဘာကုန်မှမငဲ့ကွက်ဖ ೇನೆ ပြောကြဆိုကြဖို့လူတွေဒီချိန်မှာတကယ်ညင်ညွတ်တယ်ဆိုတာလက်တွေ့လောက်ကြဖို့လူတွေဆိုတာကျွန်တော်တင်ပြရင်းနဲ့ညီကုန်းချုပ်လိုက်ရပါတယ်အရေးတော်ပုံမုတ်ချအောင်ကိုအောင်မယ်မုတ်ချအောင်နေပြီ